အာရှသံ RFA ရဲ့ဒီကနေ့ညနောက်ဆုံးရသတင်းတွေရဲ့မှာ Writers အမှုရဲ့တရေလူပြသက်တည်ဒူရဲမှုမူရနိုင်ရဲ့မိသားစုဝန်ထမ်းလိုင်းကနေပြောင်းရွှေ့ရတဲ့သတင်းဖန်တာရီဦးဝင်းတင်ကွယ်လွန်ခြင်း၄နှစ်ပြည့်ခမ်းနားကျင်းပတဲ့သတင်းစတဲ့သတင်းတွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာဒီကနေ့2018ခုနှစ်ဧပြီလ27ရက်မြန်မာတက္ကသိုလ်1380ခုနှစ်ကစုံလာဇတ်9ရက်စနေနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့ RFA ရုံးခွဲကနေထုတ်လွှင့်နေပါပြီကျွန်တော်ကတန့်စင်ဦးပါမင်္ဂလာပါရှင်ကျွန်မသေးရီမင်းစင်ပါဒီနေ့တဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်ဇာတာစရင်နောက်နှုတ်ဦးကိုထောင်ချောင်းဆင်ဖဲခဲ့တယ်လို့တက်တဲ့ထွက်ဆိုခဲ့တဲ့ဒူရဲမှုမိုးရနိုင်ရဲ့မိသားစုကိုနေပြည်တော်ကရဲဝင်တဲ့လိုင်းကန်းကနေပြောင်းပေးဖို့ဒီနေ့မနက်မှာအကြောင်းကြားလာတယ်လို့ဒူရဲမှုမိုးရနိုင်ရဲ့ဇနီးဖြစ်သူကပြောပါရယ်လိုင်းကန်းကနေဖဲ့ပေးရမယ်ဆိုပြီးဒူရဲအုပ်တဦးကဖုံးဆက်လာတာဖြစ်တယ်လို့ဒူရဲမှုမိုးရနိုင်ရဲ့ဇနီးဖြစ်သူဒေါ်တူးကပြောပါရယ်ဒီနေ့မနက်မှာလိုင်းကန်းဖဲ့ပေးရမယ်ဆိုပြီးတော့ဖုံးဆက်လာတယ်တမတားကြီးကိုတော့ပြောချင်ပါတယ်မတိုင်းဖြစ်ချင်ပါတယ်ကျမယောက်ျားကိုထောင်မကျဘယ်လည်းအမှန်တရားကိုပေါ်ပေါက်စေချင်တယ်ကျမဟိုအဖြစ်နဲ့သူတကယ်လို့ဒီကိစ္စပြီးသွားရင်လည်းကျမတို့ဘာရတို့မှလည်းမတော်ဘာမှမဟုတ်လို့ဖြစ်တော့ကျမတို့ဒီရဲလောကနဲ့ကျမတို့ဖွဲ့ပြီးတော့ဖွဲ့တော့သမန္တာယုမရဲသူမကူညီလို့ရမယ်လို့ကျမမရှိဘူးကျမရောက်ကြခုဒီမှာရောက်နေတယ်ကျမတို့ဒီမှာထိနေလာတယ်ကျမကြောက်နေဆက်မှာလည်းကျမကြောက်ရာရင်းတက်မှာလည်းကျမမကြောက်ဘူးဒူရဲမှုမိုးရနိုင်ဖမ်းဆီးခံထားရတဲ့အခြေအနေနဲ့ပတ်သက်ပြီးမြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်ဦးယူလွင်အောင်ကခုလိုပြောပါရယ်။ကောင်းတော့မန်ဒီကျန်ဒီကိစ္စကိုကျွန်တော်တို့အလေးနဲ့ထားပြီးတော့မအုပ်ဓာကြီးကိုတင်ကြပြီးတော့ကော်မရှင်အဖွဲ့ဝင်စုံကြီးပေါ့နော်။ဘောင်ဝင်ဆွေးနွေးပါမယ်။ဆွေးနွေးပြီးတော့ဒါဘာလို့ပြင်လဲဆိုတော့အဲ့ကြရင်တော့ကျွန်တော်တို့ပြောရင်ကောင်းတာပေါ့နော်။ကျွန်တော်နေရတူးသေးပြောဖို့ဒီကိစ္စခက်တယ်။ဥပဒေကြောင့်အရာလဲတရားရုံးပေါ်ရောက်သွားတဲ့ကိစ္စကိုငုံချွတ်ဖို့မရဘူး။ဟိုသူ့အနေနဲ့ဒီဖမ်းဆီးခံထားရတဲ့ဘိုးဘူးရဲမှုဒူရဲမှုအနေနဲ့သူ့မှာချင်းချောက်ခံထားရတဲ့ပုံစံမျိုးတွေ့ရတယ်ဆိုလို့ရှိရင်ဒီကားလို့လည်းမတွေ့ရဘူးဆိုရင်ဒါတွေကကျွန်တော်တို့ဝင်တဲ့ဘဝနဲ့ဆိုတာကော်မရှင်အနေနဲ့စဉ်းစားဖို့ကျွန်တော်တင်ပြမယ်ပေါ့ဗျာ။ဇိုက်တာသတင်းတော်ဟိုကိစ္စနဲ့ဆက်ဆက်ပြီးဒူရဲမှုမိုးရနိုင်ကိုရဲစီကံထိန်းသိမ်းရေးဥပဒေ16ခါရွေးနဲ့အမှတ်8လုံခြုံရေးရဲတပ်ဖွဲ့ဘက်မှဖမ်းဆီးစစ်ဆေးနေရကနေမင်းကြီးကလုံခြုံရေးအဆောင်ရှောင်နဲ့နေရာပြောင်းရွှေ့သွားတယ်လို့သိရပါဗျ။ဘယ်ကိုပြောင်းရွှေ့စစ်ဆေးနေတယ်ဆိုတာကိုမိသားစုဝင်တွေအနေနဲ့မသိရသေးတော့နဲ့မိသားစုနဲ့တွေ့ဆုံခွင့်မရတာ၄လကျော်ရှိနေပြီဖြစ်ပါတယ်။ဒူရဲမှုမိုးရနိုင်ဟာရိုင်ဒါသတင်းတော်ကိုဝါလုံးနဲ့ပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကအင်တာဗျူးဖြေကြားခဲ့သူဖြစ်ပြီးတရားလူပြသက်တင်အဖြစ်မနေ့ကရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာသက်တင်ထွက်ဆိုခဲ့တာဖြစ်ပါတယ်။ရိုင်ဒါသတင်းတော်နှုတ်ကိုဘာစာရွက်စာတမ်းမှမပေးခဲ့ကြောင်းအမှတ်8လုံခြုံရေးရဲတပ်ဖွဲ့ခွဲနဲ့ဆိုင်တဲ့စာရွက်တွေကိုပေးပြီးဖမ်းဆီးဖို့ရဲမှုချုပ်တင်ကိုကိုကခိုင်းစေခဲ့ကြောင်းမနေ့ကတရားခွင်မှာထွက်ဆိုခဲ့ပါတယ်။သူရဲမှုမိုးရနိုင်ဖမ်းဆီးစစ်ဆေးခံရတဲ့အမှုကိုတရားမျှတစွာဖြေရှင်းပေးဖို့သူရဲ့မိသားစုဝင်တွေကဒီလာဇန်လောက်ကလေးကနိုင်ငံတော်သမ္မတနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ထံစာပေးပို့ပြီးတောင်းဆိုထားတယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်တနိုင်းမြို့နယ်အောင်လော့ရေးရွာနီးမှာတပ်မတော်နဲ့ KIA တို့မနေ့ကနေ့လယ်ပိုင်းကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ KIA တရင်71အခြေစိုက်ရာနံပါတ်3မြို့နယ်ကစုံဒေသဘက်မှာလည်းမနေ့ညနေပိုင်းထိတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။နံပါတ်3မြို့နယ်ကစုံဒေသဘက်က KIA စကန်ကိုလက်နက်ကြီးတွေရဟတ်ရင်တွေနဲ့တိုက်ခိုက်တာတွေအပြင်မြေပြင်တိုက်ပွဲတွေပါဖြစ်ခဲ့တယ်လို့ KIA ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒါမဲ့မတည့်ရတော့တပ်မဟာဒေတာဖြစ်နေတဲ့တနိုင်းပတ်ဝန်းကျင်ပေါ့ဟိုအောင်လတ်တက်မှလည်းတိုက်ပွဲတွေတွေကဖြစ်ပါတယ်။အောင်ရနေပိုင်းကကဆုံပေါ့လေ။လာမတိကဆုံအခရင်ကတင်းစက်တည်းနေတဲ့မှာလက်နက်ကြီးနဲ့တက်တာ။နောက်ခန်းချစ်ဟဲလီကော်တာခန်းချစ်နဲ့လည်းရနေပိုင်းကြံဖြစ်တယ်။ညမုံချုပ်တဲ့အချိန်မှာဒီတင်တဲ့ပွဲလက်ဖြစ်တဲ့လို့ကြားပါတယ်။ဒါပေမဲ့ဒီနေ့ဒီဖက်ပိုင်းကတော့ဘာမှတည်နေမတည်ရသေးပါဘူး။ဒါပြင်ဧပြီလ20ရက်နေ့မနေ့ညနေပိုင်းက KIA ဌာနချုပ်ရှိရာလိုင်စာမျိုးဘက်ကိုတပ်မတော်ကလက်နက်ကြီးတွေနဲ့ပြစ်ခတ်တာတွေရှိခဲ့ပြီးထိခိုက်မှုတော့မရှိဘူးလို့ဆိုပါတယ်။တနင်္ဂနွေနေ့အောင်လော့ရွာနီးက KIA တပ်မှနှစ်စခန်းကိုပြီးခဲ့တဲ့ဧပြီလ18ရက်နေ့မှာတပ်မတော်ဘက်ကအလုံးရင်းနဲ့ထိုးစစ်ဆင်လာတဲ့အတွက်စုခွာပေးလိုက်ရတယ်လို့ဒုတိယဗိုလ်မှူးကြီးနော်ဘူးကအတည်ပြုပါတယ်။ကချင်ပြည်နယ်တနိုင်းနဲ့နံပါတ်3မြို့နယ်ဘက်ကတိုက်ပွဲအခြေအနေတွေနဲ့စစ်ဘေးဒုက္ခသည်တွေနဲ့ပတ်သက်ပြီးတပ်မတော်သတင်းမှန်ပြန်ကြားရေးဖွဲ့ကို RFA ကဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။လက်ရှိအချိန်ထိတော့
ကျိုင်းကောင်းဆောင်တွေနဲ့တက်မလို့ဖွဲ့တာဝန်ရှိသူတွေတိုက်ပွဲအချိန်တွေနဲ့ပတ်သက်ပြီးထပ်မံပြေဆုံးမှုမရှိသေးပဲကချင်ပြည်နယ်အတွက်တိုက်ပွဲတွေပုံမပြင်းထန်လာနိုင်တယ်လို့ယူဆကြတယ်။ဒုတိယပုံမကြီးနော်ဘူးကပြောပါတယ်။အလားတူတနိုင်းမြို့နယ်အောင်လော့ကျေးရွာကနေတော်ရဲကိုထွက်ပြေးသွားကြသူတွေသူတို့နေရာကိုပြန်လာနိုင်ပြီလို့ကချင်ပြည်နယ်အစိုးရနဲ့တက်မလို့ဘက်ကကြေညာထားပေမဲ့အေဗလာမ
ဆိုရတဲ့တက်မလို့က600တာထောက်ပံ့ပေးမှာတကြောင်ပြောခဲ့ပြီးမယ်လက်ရှိအချိန်ကြီးပြန်လာသူမရှိသေးဘူးလို့တနိုင်းမြို့ကိုရောက်ရှိနေတဲ့အောင်လော့ရွာသူဒေါ်ဘုံမျိုးကပြောပါတယ်အခုလိုတိုက်ပွဲတွေမဖြစ်ခင်အောင်လော့ရွာကနေတနိုင်းမြို့ဘော်ကိုရောက်ရှိနေတဲ့ရွာသူရွာသားနှစ်ယောက်နီးပါးလောက်ဟာလက်ရှိတနိုင်းမြို့မှာပဲခလုံးနေရတယ်လို့ပြီးခဲ့တဲ့လကျွဲကတိုက်ပွဲတွေကြောင့်တနိုင်းမြို့ကို
ပေါ်ချင်းချောက်မှုတွေရှိနေတယ်လို့တင်ပြလာတဲ့ကိစ္စနဲ့ပတ်သက်ပြီးအရေးယူဆောင်ရွက်နိုင်အောင်ပူးပေါင်းဆောင်ရွက်ကြဖို့ကြေညာအုပ်ချုပ်ရေးမှုတွေကိုညွှန်ကြားထားတယ်လို့ဦးသီရောင်မျိုးနဲ့အုပ်ချုပ်ရေးမှုဦးကျော်မင်းထွန်းကပြောပါတယ်။အားရဟိုချင်းချောက်မှုတော့မဟုတ်ဘူးဗျ။အမှစကတ်တာဟိုကျွန်တော်တို့ကတွားကြည့်တဲ့အချိန်မှာဟိုချင်းချောက်တယ်လို့ယူသားလို့မရဘူးလေ။ ตัวมาบ่มามันไม่ยีถ่าล่ะมีบ่งยีไปสิเอาจนนี่เนี่ยเราโหลดเต็มโหลดได้ตาเลยอกลงโหลดถ่าไปป่ะเราว่าตะแต่อ่ะโหลดหน้าหน้ากันตะแขวนี่รอจะเอาชื่อไปแล้วเช็คเสร็จไปแล้วไม่ติดง่ายดูดิตะเล็งไปบ่รู้จริงแล้วตะแต่หน้าหน้ากันไปที่นี่เนี่ยบ่เช็คเสร็จอกลงเนี่ยจะมีตาป่ะพี่แกเอเปรลา 59ရဲ့နေကတပြေတော့အင်ဖောက်ထင်ရှားပြင်စရဲ့ဂျေးရီမှာနေထိုင်တဲ့ရွာခံခုနှစ်ဦးကိုအာစာအဖွဲ့ကလို့မိတ်ဆက်ပြီးတယ်လီဖုန်းကနေတက်ဆက်တက်ထက်မဲလို့ချင်းချောက်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ် ဒါဖြင့်တပြေတော့နဲ့အင်းဖောက်ဂျေးရွာကြားမှာရှိတဲ့တရားအနီးမှာအာစာစလုံးတွေနဲ့မြေပုံတရံရေးထားတဲ့ဆောက်ရက်တရက်ကိုပါရွာခံတွေကတင်းစီရမိခဲ့တယ်လို့ဆိုပါတယ်ဒီကိစ္စပေါ်ဘူးသေးအောင်မျိုးနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးအောင်တောင်းရွှေနဲ့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကတာဝန်ရှိသူတွေကွင်းစင်မြေမြန်ခဲ့ရမှာလူနည်းစုတိုင်းရင်းသားတွေကိုအဲ့ဒီဒေသမှာမနေထိုင်န
ဖွဲ့ကဖမ်းဆီးလိုက်တယ်လို့လည်းဦးအောင်တောင်ရွှေကပြောပါတယ်။ပြည်ထောင်စုတူဟုဖမ်းဆီးလိုက်တာနဲ့ပတ်သက်ပြီးဦးတည်အောင်မျိုးနဲ့အုပ်ချုပ်ရေးမှုဦးကျော်မင်းထွန်းကိုမေးမြန်းရမှာဒါဟာလုံထုံးလုံကြီးရဲ့အရာဆောင်ရွက်ခဲ့တာဖြစ်တယ်လို့ပြောပါတယ်ရှင်။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့တဘာပတိအဖွဲ့ဝင်ဟောင်းဒေနာဆီယာဂျီဟန်နာဝီဦးဝင်းတင်ကွယ်လွန်ခြင်းလ
ဒီကနေ့ညနေပိုင်းကကေအိုင်ဌာနချုပ်ရှိရလိုင်စာမျိုးဘက်ကိုကျွန်တော်တို့အလေးနဲ့ထားပြီးတော့မှာဥဒ္ဒရာကိုတင်ပြပြီးတော့ကောင်းစင်လာကျွန်တော်တို့တိုင်းပြည်အတွက်ဒီမိုကရေစီရေးအတွက်လူ့ကွန်ရေးအတွက် ဒီကနေ့ကျွန်တော်အားနဲ့အားလုံးပြကြတော့တမိုးဖြတ်လို့မရတဲ့ကြီးမားတဲ့ဆုံးရှုံးမှုလို့ကျွန်တော်တို့နိုင်ငံသူနိုင်ငံသားပြည်သူလူထုတရားလုံးတို့ပေါ့ဗျာ။ဒါနဲ့ကျွန်တော်အားနဲ့အားလုံးပြကြတော့တမိုးဖြတ်လို့မရတဲ့ကြီးမားတဲ့ဆုံးရှုံးမှုလို့ကျွန်တော်တို့အဲ့လိုခံယူပြီးတော့ဒီနေ့ခန်းသားကိုကျွန်တော်တို့ကပြည်သူဆက်တာဒုံပြရခြင်းဖြစ်ပါတယ်။ဒီကနေ့ခန်းသားကိုရန်ကုန်နေသားကြီးဝ
ဒီနေ့ကတော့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 
senior Sigan in Malinalo, Yaruta Sensavi, Yeu Libare, Sigan Malina Murin Yalalo, Yeu Lida Chitello, Ari Dyson Dai, Winchi, Uchoning at Yovare. နိုင်ငံဝန်ထမ်းနေလိုက်နာမယ်နိုင်ငံဝန်ထမ်းစီမင်းစည်းကမ်းတွေကိုပလိုက်နာလို့ဘောညွှန်ကြားရေးမှူးကနေပြီးတော့ရာယူတဆင့်ချလိုက်တယ်ညွှန်ပြမှုရဲ့ဦးဆောင်ရာရှိစီတောင်ရှိတာဝန်ထမ်းဘူးအမိတ်ထုတ်လိုက်တယ်ဘောနေပေါင်းများတော့တာဝန်ထမ်းဆောင်လာတဲ့အပေါ်မှာစည်းကမ်းမလိုက်နာမှုတွေများလာလို့ဒီနေရာနဲ့မတင်တော်လို့ရေးယူလိုက်ရတာဘောဒီရာယူနဲ့မတင်တော်လို့ရာယူတဆင့်ချလိုက်ရတာစပင
ဒီနေ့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 ဒ
ကျမအင်းနဲ့အကစားဝင်ကြီးဌာနလာအောက်ကအစားတောင်းတဲ့ဆေးဝါးကုတ်ကဲကြီးဦးစီးဌာနFTA ညွှန်ကြားမှုချက်ဒေါက်တာတန်းထွန်းကိုငွေကြေးတင်ထောင်900လွယ်တုံးစားလုပ်မှုနဲ့အဂရိလိုက်စားမှုတိုက်ချက်ရေးကော်မရှင်ကမနေ့ကအမှုဖွင့်ရေးယူလိုက်ပါတယ်။နိုင်ငံဝင်နဲ့စီးနင်းစည်းကမ်းတွေမလိုက်နိုင်တဲ့ဝန်ထမ်းတွေကိုအရေးယူရဲအဲ့ဒီအရေးယူမှုနှစ်ခုဟာသမ္မတတည်ဦးဝင်းနဲ့တာဝန်ယူပြီ
Lelaki asal dari Arab itu dan radio season itu dia tahu yang begini barang, khusus lebih mimian jadi itu tahu yang begini barang macamnya. Tadi asalnya orang logo tangga sen pensi geralu, mereka dia itu mata sugar de, tuh yang mui naik bidang zoo ini go, ni dia orang jepe yang lain yang ani, tinggal mana kat yang suai kain lo, tuh yang mui naik ni cedu, go jauh naik apa barang, pensi sisi kini ada, tuh yang mui naik gule. อันนั้นเสียใจยังไงมันยังเรียกจะช้าในอาโก้เปลี่ยนชีวิตไปลุติยาวาเลยทุยมุมมุยยังไงมีชุดดูโก้ยังไงงูอาร์ฟิดเรน่ากวางเดินเข้ามาสัตว์เดินยันชาวาเลยใช่ดีนี่มาบ่เนาะดีทุยมุมมุยยังไงมีดาวูโก้ดีนี่บิดออกมาชีเดียเดี๋ยวพอวันนี้บิดออกเปลี่ยนชีวิตไปลุบลุบเนี่ยเปลี่ยนชีวิตไปเช่นมาเปลี่ยนชีวิตไปอะไรเปลี่ยนไปบ้างเนาะโอเคครับอันนั้นก็ดาวน์ยาเลยจ้ะ จ้องจ้าเลยจ้ะจ้องจ้าเราจ้องไปว่าไม่รู้จ้องเปลี่ยนอะไรจ้ะขนาดนี้จ้าเรานอกจากเขาจะต้องยังมองในแง่เดียวกันเนาะโอเคขนาดเราเนี่ยชุดที่อยู่เลยจ้ะแต่ในจ้าเราคุณนี่เป็นชั้นเชื่อไม่ชุดเนี่ยอะไรจ้ะดีอะก็ดีเรื่องมุ่งยันไหนนี่ดีคุณเลยสิจ้าเราไม่เนี่ยมุ่งเสียสิบเดียวเช่นจ้ามันตัดเสียด่าละเนี่ยโอเคครับโอเคโอ้ยังเช่นนี้เรื่องของบุรุษบุญนั่นนี่อะไรอะกุยยังเช่นนี่
ไม่เอาคุณเนี่ยโอ้ไอ้ผมอ่ะคุณเนี่ยบาลูเนี่ยบาลูเนี่ยเบียวเจนอะไรกูเองลูกเป็นเนาะลูเป็นลูเอ็นนี่เนี่ยเนาะลูตาเดียวนี่เนี่ยเราทุกคนอยากเจนเลยลูกเนาะมีมาเลยเนี่ยลูกเป็นตัวนี่เนี่ยตัวเองลูกเป็นส่งชงเนี่ยลูกเนาะเราใครมาเลย โอ้บีเดอร์ข้าจะเราดีเรียนมวยมวยยังไงมาเชียร์เนี่ยบ่เนาะกูเลยชี้ชี้เนี่ยมาบุรุษดีมาเชียร์มาเวลาเบลเปียวช่วยแข่งเลยตัวอ๋อบุรุษชี้เนี่ยชี้เนี่ยบีเดอร์ข้าเนี่ยกูรู้ตีอะไรบ่กูจะรู้ตีอะไรก็ได้มาเชียร์มาไม่ชี้ดอกข้าเนี่ยงานนี้เนี่ยตัวลงยี่สองสองเนี่ยจะชาร์ตเนี่ยเอาข้อสองตัวเลยรู้ตีอะไรข้าเนี่ยอ๋อเขาข้อสองตัวเลยรู้จะเอาเลยมาตีเดียวข้าเนี่ยมีทั้งก็เราสู้ยังไงบ่เนาะกูเลยช
po. Kali ni dazu tu le, tu kali dazu ni dia le, tu mati dah le, tu kaya cawan, tu mati dah tu le, ngopi dah tu ina po, tu kaya kuwa dah jenar dua dah tu dah yang macam ina po. Tu muna pada biro, tu ni dazu ni ni ah, belum pun ada lobi mesuram, mungkin senja dah jam yang sih dah kamyah. Siapa kamyah? Jenar di tu ye, jenar dua di kapa no, dua naik ente bawa de salam ah, dua luka ina pada ini. Jenaruh naoh jenaruh mudah tu mewu kono awanan ni le. Tapi boleh sesapa de loyang mewu perlu ama belok kebu. Jenaruh ye, jenaruh mudah tu jangau. Jenaruh ye sapi mewu ma. Sungsan loyang aja. Jenaruh mudah tu jenaruh orang ti le. Sungsan ti loyang aja. Aitu jenaruh aku tu ni tadi ni ye sih itu kono. Tu ye api ya. Tadang sian sian le. Tapi kita ludiau kita sura bawa ano jenaruh. Selesai saya bawa. Sungsan apa aja. Aku lagi mana ya, pi dua le di aku ya aku tu ni le, bukan dah kasu dua le pemal, ni dia ni le, belu kam yumi le, aku ya lo ya pemal. Cina aku dah cina aku kong ye, cina aku aje mah tu cawan cara di dalam ni am itu mah tu cawan sungsan lo ya le, cina aku lo lo kan cik dah, itu lo yau de ni am tu ah, tapi pun cing ni le cik dia, tu ye di dalam itu dia le cik, cina aku elun nama kau ni. Nilai tu dia, kita tu, tu dilu tak suka, jenuh tu agam. Nak uria tu itu hal itu, tidak om susah juga, tapi macam kau ni kerja. Jenuh di jauh ni, nanya jika ni, jenuh tanya tawar kerja. Ada nanya jika dia bisi biro, mandi aku bawa on, soalnya pilih melu jenuh tu kalau nyolong ni barang kerja. Okey, bagus. Kalau si cawe ada fikir ciri di mana kerja? Okey, kerja. Jenuh le ciri di mana kerja? Right on. Dengan orang ugu, tahun-tahun sen panji ke rapi lelu. Mereka menyebabkan yang dia umat tersebut dia lupa tadi dua mu moyan nainnya tu yang mendazu menego urin yang ikaw berpibu nainya pada mana umi teh mana yang lola dosi ni ada yang tahu sulai pare
ဒီနေ့ကျွန်တော်တို့ရဲ့ဒီအကူရဲ့အကူတူတူနေနဲ့ပေါ့နော်ဒါထွက်ဆက်လာမြန်မာနိုင်ငံလုံးတော်ရှိနေများအတင်းရဲ့ထွေထွေတွင်မှုဦးသိန်းတန်းဦးကိုအားဖြင့်တင်တော်ကိုကျော်သူကဆက်သွယ်မြင်းမြန်ထားပါရခင်ဗျာ ကျောက်တိုင်းတိုင်းဝင်မနေ့တော့ကရိုက်တာတရင်တော်နေရောက်အတွက်ကိုတက်တည်ဒီနဲ့တရားရုံးမှာဆက်စုခဲ့တဲ့ဒူရဲမှုမိုးရံနိုင်နဲ့သူ့မိသားစုတွေကိုဥပဒေနဲ့အညီကာကွယ်ပေးဖို့ဆိုပြီးတော့ထုတ်ပြန်ထားချက်တွေတွေ့ရလို့ပါဗျာထုတ်ပြန်ရတဲ့အခြေအနေလေးပေါ့လေပြောပြပြရပါလား ဟုတ်ကဲ့ဒီအမှုကကျွန်တော်တို့အိုင်လန်ကမြန်မာနဲ့ဆက်ရှိနေအတင်းကကြံကြိုက်မှုပေါ့နော်နောက်ဥသားတော်တို့ပါတယ်အဲ့ဒါဒီသူတို့တင်ထားတဲ့ပို့ဆက်အရတော့သူရဲမှုမိုးရံနိုင်ကဖန်ခံထားတဲ့သဘောပဲရဲခုံရင်ပါလေနောက်မိသားစုကစွေ့ရင်ကိုမဆုံးသေးဘူးအခုကြားတဲ့တဲ့နေရကမိသားစုအိမ်ကနေထုတ်လိုက်တဲ့မိသားစုတိုင်းငန်းကနေပြီးတော့နော်ကျွန်တော်တို့ကစိတ်ကူတွေကမိုးရံနိုင်ရဲ့ဟိုလုံ
ပါဗျာတရားစီရင်နေတာပဲကြည့်တယ်တော့ဗျာအချိန်ရောက်ပြီပေါ့နော်သမနာတက်လည်းတက်လာပြီနော်တရားဥဒေနဲ့အညီဖြစ်ဖို့အတွက်ကျွန်တော်ကတော့ရဲဘော်တွေနဲ့တူပါဗျာအတူတူရှိနေတယ်သူတို့ကလည်းဆိုရင်ဟိုအဲ့လိုအနေထားတွေမှာကျွန်တော်အားလုံးသိပြီတယ်ကျွန်တော်ဒီပြညာချက်ကိုထောက်တာဒီဒူယမှုမိုးရနိုင်နေလေဒီတရားရုံးမှာဖတ်ဆိုခဲ့တဲ့ကိစ္စရောဘယ်လောက်ပြညာဒီအမှုပေါ်မှာထိရောက်နိုင်လိမ့်မယ်
ดีอ่ะอารมณ์ตัวเบาหนิล่ะลงจานทาได้ลูกยูซ่าได้แล้ววะยะถ้าเราจะมาบอกว่าเอเนเรียอุ้งเด่นลูกเรื่องการท่าของท่าล่ะลูกเดียวละเลยอะคู่เราดูเยี่ยมมวยเนี่ยเชื่อเชื่อจังจะสาธิตดูทั่วเด็ดอามาดังทั่วเจ้าแต่ที่ยูซ่าว่าใครมาตัวสิเดียวดีว่ามาอามุกิจกรรมเยอะลงบ่ตัวอยู่อะไรลูกดีว่ามาบ้างถ้าจะมุดเดียวดูเชื่อผู้บ้านเนี่ยลงจานละวะยะเจ้าเราเลยอุ้งเด่นเนี่ยมีเบอุ้งเด่นว่าคนยืนอยู่อารมณ์ยาบุเดียวเจ
ပြီးတော့မနေ့ကသူထွက်စုလိုက်တဲ့ပုံမှာလဲတော်တော်လေးခရရလေးတော်တော်လေးထားသွားတယ်သူ့မိသားစုလေးအခုလဲသူတို့နိုင်ငံနေပြီးတော့နှိမ်ချခံရတယ်ဆိုတော့ရှေ့ဆက်ပြီးတော့ဗောလေဒီရဲမှုနဲ့သူ့မိသားစုရဲ့နောက်ဆက်တွဲပြဿနာတွေဗောလေဘယ်လိုများဆက်ပြီးဖြစ်လာနိုင်မလဲ အမှန်တော့ရအောင်ရေမှုမဟုတ်ရနိုင်ငါဘယ်သူဖန်တာလဲရဲခေါ်ရုံမှာပေါ့နော်ဆိုတာမပြီးတော့ကျွန်တော်ဒီသားစုအင်္ဂါမောင်းချတော့ရိုင်းတာပေါ့ဗျာသူအမှန်တိုင်းပြောတာပဲသူကြမ်းချင်ပြောတာပဲကြမ်းချင်လိန်ပြောလို့မှမရအဲ့တော့အမှန်တိုင်းပြောတာကိုယ်နဲ့ကြမ်းချင်မှကြမ်းမှာပေါ့ဗျာအဲ့ဒီအတွက်ပြစ်ဒဏ်ပေးတဲ့သဘောတရားရုံးမှာသူတို့ပြောခိုင်းတဲ့အတိုင်းနဲ့ပြောရမယ်အမှန်တရားမလို့
ကျွန်တော်အဲ့ဒီမှာတော့ဟိုရှောက်ပြောခဲ့တာပါတော့ကြောင်းသွားနိုင်တာပေါ့ဗျာအဲ့ဒီဖြစ်သွားအောင်ချိတ်ချက်မတင်စားရဗျာဒါကြီးကဒီဖရဆိုင်ရတယ်ကျွန်တော်မမြင်ဘူးတရားမျှတတဲ့တည်းဆိုမဟုတ်ဘူးเนาะအဲ့တော့သူ့မိသားစုလမ်းပေါ်တကယ်လမ်းပေါ်ကိုကင်းချုံရမှရင်တော့လူသိရှိတဲ့ပြည်သူတွေကဝိုင်းပြီးတော့ပူကြီးကြမှာပေါ့ဗျာရက်တဲ့အဖွဲ့ကြီးတွေတော့ကျွန်တော်တို့ကရှင်းမှုတွေကြားလို့တွေ့ရတဲ့အတော့ဆွဆွဲခံရသူစိတ်နဲ့ရှိတာပေါ့ဗျာရဲခုံကစစ်တာကပြစ်မှာပြီးရမှာမဟုတ်တာကျွန်တော်တို့ကဒီရဲအက်ကတော့သူကရဲခုံကတော့တို့ဥတွေနဲ့ညီလို့တာပါရဲခုံချုပ်တာတော့ဒါပေမဲ့ကျွန်တော်အသိကိုမသိဘူးတို့ဖမ်းတာဆိုတော့အသိကိုမသိဘူးရဲမှုမြောက်ကထောင်ယောက်ဆင်ဖမ်းပြီးတော့ဝါလုံးလိုပဲဖမ်းတာတယ်လို့ပဲသိတာခုရမှာကျွန်တော်တို့သိတာပေါ့နော်ချေချင်းမြင့်မြင့်သူကရဲတရားရုံးကြီးရှိတယ်ဗျာသူကသိကြဥတွေကြားထမ်းတာနော်ဟိုတုန်းကတော့ဒီရဲကသိကြမရှိဘူးရဲလက်ဆွဲနေတယ်ကျွန်တော်ရေးပါနော်ရဲတရားခုံရုံးကြီးကတော့တို့ချုံအောင်ပြီးတော့ဒီအရာရှိတဲ့ဖြစ်တာကိုရဲရတဲ့ဖြစ်တော့အဲ့ဒါကိုတို့ရဲခုံရုံးနဲ့စုံစမ်းစစ်ဆေးပြီးတော့တရားစီရင်နိုင်တာပေါ့ဗျာအဲ့ဒါတော့တို့ကိစ္စပါအဲ့ဒါတော့ကျွန်တော်ပြောပြမှာရှိဘူးเนาะဌာနဆိုင်လို့လုံးလုံးလို့နေပဲဒူရဲမူမူရနိုင်အနေနဲ့ပေါ့လေခုလိုမျိုးထွက်ဆိုလိုက်တဲ့ပေါ့ပါသူ့အနေနဲ့သူယာရုကျသွားနိုင်မလားဒါမှမဟုတ်လေအလုတ်ကနေပြီးတော့ပြုတ်သွားနိုင်မလားဘယ်လိုများယူဆလိုပါလဲဗျာဒါတော့ထင်မြင်ချက်ပေါ့เนาะဒူရဲမူမူနိုင်ကိုရဲခေါ်လို့မှစစ်ဆေးရသိစတယ်ရှိဘူးကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ထောင်ကြလိမ့်မယ်တင်တယ်ကျွန်တော်ပြုတ်တာမကဘူးအဲ့လောက်နဲ့ပဲရသူ့ကိုဘာဖြစ်ချက်နဲ့ဆွဲထားတယ်ဆိုကျွန်တော်မသိဘူးဒီအရာရင်းမှာဘယ်လိုအချက်လက်တွေနဲ့ဒီအားဆွဲတာဆိုကျွန်တော်တို့မသိဘူး။စုံစမ်းစီမှာဆုတ်ဆွဲတဲ့အချက်တွေပါလဲ။ခုခံခြေပဝင်လည်းရှိဖြစ်ပါတယ်။အဲ့ဒီပေါ်မှာဆိုသုံးပြအသိဉာဏ်ယူခံတတ်တာကြောင့်ရှိပြီးတော့အဲ့ဒီကောင်ကတော့နည်းနည်းပြောဖို့ခက်တယ်ဗျ။ဖြစ်စဉ်ကိုကျွန်တော်တို့ကမသိရဘူး။ဒီဝါလုံးလိုကိစ္စနဲ့ဆက်ဆက်တယ်ဆိုတာတောင်းမှအခုတရားရုံးချိန်ထွက်တယ်ဆိုမှကျွန်တော်တို့ပေါ်တာ။သူကတော့တော်တော်ကိုတတ်သိရှိရှိနဲ့ဒီကုတ်တူအနေနဲ့ကံမိသားစုကနေနာတော့လာပဲဒီလိုလိုဖြစ်မှဆိုတာသူလဲဗျာဒုတိယရေမှုအစ်စ်နဲ့ကျွန်တော်တို့ကတော့နိုင်ငံတော်တပ္ပရာကြီးကိုပြောချင်တာပေါ့ဗျာသူကိုယ်တိုင်ရှိနေဆိုတော့ရှိနေတိုက်ပွဲဝင်ရှိနေတဲ့ဘဝကိုပြင်းပြလာတာရေစစ်ချက်မှာအမှုစစ်ရေကဘယ်လိုရေးရတယ်ဆိုတာသူကောင်းကောင်းသိပါတယ်ဒါဥရိရဲ့သဘောတော်ကသိတဲ့အတွက်ကျွန်တော်တို့တရားမျှတမှုသူ့ကြီးကတောင်းဆိုလို့ရသူရဲမှုဘိုးရန်နိုင်နဲ့သူ့မိသားစုကာဝယ်ပေးဖို့တောင်းဆိုတာတပ္ပရာကြီးကျောက်တင်းတဲ့ဦးခုလို့ပြချပြကျေးဇူးပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့သရရှင်များရှင်အခုဆက်လက်ပြီးအပတ်စဉ်စနေနေ့ညတိုင်းဓာတ်ရိုက်ထုတ်လွှင့်တင်ပြနေတဲ့နေပြစီအောင်စီစဉ်ကိုစတင်ပါတော့မယ်
ဒီတစ်ပတ်ရဲ့မီဒီယာသတင်းအစီအစဉ်မှာလွန်မြောက်လာတဲ့နိုင်ငံရေးအကျဉ်းသားတွေအကြောင်းနဲ့အကျဉ်းတောင်တွေပြုပြင်ပြောင်းလဲရေးဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းလို့သူတွေအနေနဲ့ဖုန်းနံပါတ်3996444တုံညာနဲ့3996444တုံညာနဲ့ချောက်တို့ကိုဆက်သွင်းနိုင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ မင်္ဂလာပါဗုဒ္ဓရှင်များခင်ဗျာဒီကနေ့ညမေးပြအစီအစဉ်မှာကျွန်တော်တို့ဒီအကျဉ်းတော်တွေပြုပြင်ပြောင်းလဲအကြောင်းကိုအဓိကထားပြီးတော့မှကျွန်တော်တို့ဆွေးနွေးတော့မှာဖြစ်ပါတယ်မူလကအရင်းကြီးတဲ့ကျွန်တော်တို့အကျဉ်းတော်တွေထဲမှာဘာတွေဖြစ်နေတယ်လဲခစ်စနစ်နဲ့အကျဉ်းတော်တွေပြုပြင်ပြောင်းလဲမှုဘာတွေလိုအပ်နေတယ်လဲဆိုတာကိုကျွန်တော်တို့နိုင်ငံရေးပုံမှန်အမျိုးဆုံးနဲ့အကျဉ်းတော
ဒီနေ့ကျွန်တော်တို့ဓမ္မရအသက်ဦးဝင်းကြီးရဲ့လူငင်းချမ်းသာခွင့်နဲ့လွတ်မြောက်လာတဲ့ကျွန်တော်တို့ဦးဝင်းနိုင်ကျော်ရဲ့တောင်ကြပ်ကကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးဒေါက်တာကိုစလဲကျွန်တော်တို့နိုင်ငံအကျဉ်းသားဟောင်းဦးနေဖုန်းလက်ဖြစ်ပါတယ်ကျွန်တော်တို့ဖုန်းနဲ့ကျွန်တော်တို့ဆက်သွယ်ပြီးတော့မှာပါဝင်ဆွေးနွေးပေးဖို့ဖိတ်ခေါ်ထားသူတူရှိပါတယ်ကျွန်တော်တို့သူကတော့
Terma uzo jenaru uinai jo leh jenaru sabi jo suri jemar. Soal jenaru di, nangai pimu ni leh jenaru jenca abi jo ma kesa sebono aku suri kesa ni dipang labi aku jenaru leshi suwa ma solusi nangai pimu ni leh nyu ne nangai jenar lu leh jenaru ibu afi tolong jalan pada meri. แน่ใจแบบพูดตรงๆเนี่ยปัตตาบิดอยากคุยเฉยๆเช่นๆเลยไม่ใช่เดี๋ยวเราจะเจอเราว่าในงานเจ้าหน้าที่เขามาไม่มีกูเขายุ่งอพยพสิ่งที่มาพิมพ์บุญเนี่ยไปใส่กลุ่มที่เด็ดส่วนเจ้าหน้าที่คิดในเดียวกันเลยเขามาเพราะมาอู้โจมบ่เนาะเจ้าหน้าที่สุนิเบซิจนาเจ้าหน้าที่อันยามตีเนี่ยกิจสาวลีที่เจ้าหน้าที่เนี่ยปัตตาเนี่ยอุบลีบ่เนาะเจ้าหน้าที่เลสิจมาในงานมาเจ้าหน้าที่เนี่ยเจ้าหน้าที่เนี่ยปัตตาเนี่ยอุบลีเนี่ยมา
ตั้งเวมุตั้งยามุบลาวไดนาดิชิตะเลยอย่างงี้ก็อุบัติจองยาอกูกูไล่ดอลีลาทาดลอกกูอย่างงี้ก็ซุนิไปบ่อเจนเราเนี่ยอุบัติอ่ะรอซื้อซะบองตะคู่สิบ่ะอะรออย่างตรงอ่ะเราดิเนเชอร์อังกฤษกูโลนีกันนี่ไปแล้วเปลี่ยนทางเกเลยเปลี่ยนทางเกเนี่ยมาตัวโหท้องเสียกูกูเซนเนี่ยลีกูเนี่ยมาตัวอเจนจองเนี่ยอุบัติสุดแล้วตัวเพรสเซนต์แอปเพรสเซนต์แอปสัวก็ตะคู่ ตัวมูลาไม่อุบลีบ่เราเราทุกคนเราท้องเสียกู้เสร็จเลยเจ้าเนี่ยเลสเซอร์อุบลีสุดแล้วตัวจีนเหมือนเนี่ยบ่อะไรอะไรตะคุส่วนนักผู้ตัวจะเปลี่ยนได้เปลี่ยนทางไหนจะเปลี่ยนได้เปลี่ยนทางไหนไปเหรอจีนเราเนี่ยไอ้อุบลีบ่ผมมาสู้ของชาวเซนต์ผู้บ่เราจีนเราเลสเซอร์อุบลีบ่จะเราผมสู้ของผมมาเปลี่ยนทางเจ้าเนี่ยลีเด็กกู้บ่จะต่อเรื่องตัวพี่สุดๆเนี่ย ที่จะจะจะทำอะไรอุบลีที่พี่บีโร่อันนี้อุบลีก็พี่ว่าจะทำทำอะไรอุบลีได้ก็ได้เพราะนั้นส่วนนั้นตัวเราดีโอโอโอก้อมมือบีโร่โอโอพี่ส่วนนั้นอุบลีจะพี่บ้านกูจะกูได้สิ่งใดอันนี้อุบลีโอจะรู้ว่าโอเจ้าหนุ่มนี่จะพี่บ้านเลยรู้ตัวเลยเว้ยพี่มาแต่เกี่ยวเจ้าหนุ่มดีพี่ว่าใครมาไม่ใช่ไม่ใช่เช่นนี้อะไรเรื่องทางรัชเชียที่ชินรัชเชียที่ชินนี่สิ่งที่มาจะรู้ว่าที่ก็ เจ้าหน้าที่เนี่ยมีมีเด็กเช็คกันแล้วเจ้าหน้าที่เราดีกว่ามีมีเด็กเช็คกันแล้วอาจารย์ทำเนี่ยคุยสุดเลยอุ้ยแต่ทางเจ้าหน้าที่มาเลยทุกที่เนี่ยดีโอช่วยเยอะโอเคช่วยเยอะเนี่ยประเดี๋ยวไปดูสิเจ้าทำอาจารย์ทำอะไรด้วยเออช่วยเยอะนี่นั่นก็อารมณ์โลกยังอะไรอาจารย์ทำอะไรยาส่งเลยอาจารย์นั่นก็เจ้าหน้าที่มีบุญมาดูเลยอาจารย์นั่นก็ว่าโอ้ตั้งสี่รู้ เราอุ้มเรียบีเดียบีช่วยยาปุยยาเราตัวอุ้มเรียบีเดียบีช่วยยาปุยยาเราเลยด้วยจ้ะช่วยปุยยาไอ้รู้ช่วยปุยยาอุ้มเรียบเราจัดทันได้เลยแต่ในที่เกิดเกี่ยวกับมายามีอันสุดยามุลูอะไรยามีอันสุดยาใบหูจันทร์รู้ว่าเออยามีจีเจสิสิเดียไปในลูกอะไรนั่นคือว่าทุกเจ้าเนี่ยนั่นคือว่า
di jenau ni ah lesu ubi di jemen ni mah tu ah oh boh boh kan sedih mah di tanah gue soye seni ni jemen ni mah soye bayangan mah tu ah oh mah siapa dosen ni ni kan ni video siapa ada kuli tu titi jaja dia tanah ni adi mah be ubi be bukan ni cari tu jadi soye kanan gue masih usul lepas ni nak desa kita Jadi orang jemaah kita, di sini orang jemaah, nama jemaah pun lulu lulu, pupi nak pergi jadi siapa? Aro, pupi nak dah lulu tu jadi tu apa? Air kau di mana bazar tu? Air ikan yang kau di mana bazar tu? Cimin mana? Cimin pun banyak sura, kan ada? Pu, jadi orang banyak ubi jadah yang kalangan, English kipas itu apa? Bu, biri, nak biri kan? Nak biri biri kau si sura. เออเสียงมีกองสิสุดเลยไปสิบาทเลยตุลุรีอ่ะไปเลยชิมีเนี่ยตัวนั้นสิบาทไอชิมีเนี่ยตัวอุโมงค์ชิชิโร่ตัวเบนเดคันเอาหูที่เชนยองนั่งอยู่นั่งกันตั้งมาไปเลยช่วยเหรออันนี้ช่วยยังดีกว่าเลยนั่งกันตั้งมาไปเลยไม่ได้ปีปีกว่าจะหูดีมั้ยอันนี้ก็เช่นกันหรอที่เจ้าเนี่ยอุบลีเนี่ยเป็นสิ่งนั่นเราทำไมวันนั้นเนี่ยเป็นแบบนี้เลยที่จะจะเป็นทางเชื่อสิบาทเลยไอ้บางวันนั้นเนี่ยไอ้เจ้าเนี่ยเสียใจเนาะ ทางเวลาอย่างนี้เราทางมือทางมือตอนนี้เวลาทางลูกน้องเราไม่รู้สิว่าเลยแล้วลูกว่าทางเห็นเราลูกมาเชียร์เลยทางปงจันทร์เชียร์เลยสิว่าไอ้ทางปงจันทร์เชียร์เลยที่ดีใจพี่ช่วยพี่เหรอเราพี่ช่วยพี่เหรอเขาจะรู้ว่าเท่านั้นเราเต็มใจพี่เหรอเราตัวอะไรเส้นสิว่าแล้วตัวอะไรขนาดนี้มีพี่มาเห็นเราดีดีบ่ใช่ไหมคือใครมาพี่ว่า พี่ส่งลูกน้องมังกรสีมีชีวิตแล้วก็รู้ว่าจะดีขึ้นเลยครับสำหรับจันทร์เราดีคุณเนี่ยพูดแล้วผมไม่เจอหน้าค่ะจันทร์เราดีวันไหนจะสูนิตัวอะไรอพอมาบอกเลยจันทร์ขณะเดียวกันเราวันไหนจะสูนิตัวอะไรดีอุบลีเดียร์จันทร์เราเนี่ยพัฒนาอุบลีเดียร์นักวิชาการตัวเองแล้วเขาโอชุกันนั่งงานนี่ด้วยสูนิตัวอะไรอุบลีเดียร์พี่เนี่ยค่ะจันทร์เราว่า ที่จริงเราได้มีในทางเรื่องนั้นเยอะนะนี่คนเสียจอในบ่อเลยส่วนใหญ่เขาจะรู้ไอ้คำว่าคิดในเด็กจำอะไรคำว่าที่อุบลีเดียก้าวหน้าในชีวิตเราเนาะมีอะไรชีวิตไหนมาเลยขณะเดียวกันรู้ดีกูสูนิตัวเดียวเล่นด้วยมามาเจนตัวไหนนะแล้วเล่นด้วยแต่ยังไม่ใช่เนี่ยอุบลีเดียอะไรชีวิตเดียดาราไม่ใช่คนมีคนในชีวิตเดียดีอุบลีเดียก้าวเลยดีเจมาก้าวเลยแบบส่วนก้าวเลยพี่ผู้พี่ไหนล่ะคือว่าก้าวเลยเต็มเวลาคือว่าพี่ไหนล่ะเลสิชีเนี่ย มาจากอะไรสักหน่อยมาจากดีเมโก้ไม่ยากเลยสักหน่อยเอพีบีนั่งยังจะทำงานคุณยิ่งสั่งเสียเอเตียนเอาเปลี่ยนท่าเลยนักท่องเที่ยวคุณเนี่ยสัวเดลชิสัวเอเตียนอะไรสัวเดตลาบีเดคำว่าตัวเจ้าพิธาราชีดีเชียร์ก้าวลงเชนีไปบอกจริงๆเราไม่พิมพ์ดาวน์เลยมาขนาดเราอยู่อุบลีอยากพิมพ์ดาวน์เลยชีเลยแต่ชาติจันทร์เราไม่ได้ช่วย objective สำหรับดีอาร์อุบลีอยากวุ่นยิ่งท่านาที่ได้คุณท้าวสัวเซนตีปาร์บอกแบบเซนไรอันนี้หาอะไรดีเชียร์มาจันทร์เราตัวเต็มเลยล่ะ แต่อุ้ยยังบอกลีกันในเนี่ยเนี่ยบ้านเราเลือดออกคนเล่นเช่นนี้ด้วยแล้วในแค่แค่ชิ้นเดียวบลูเนี่ยเลยว่าบอกเนาะจันทร์เราว่าโอ้ยยังกาลาเรื่องว่าคนเราเจอรู้ท้องสระบาดด้วยท่าอะไรเลยเกี่ยวกับอันนี้เราว่าคนเราเจอรู้ที่กรุงเทพมาสอนกรุงเนี่ยเราโอชุดได้ใจมีทุกวันเลยเห็นว่าปีเดียวสอนเลยเนาะเออก็โอชุดไหนก็สอนเลยทำอะไรด้วยตาชี้สวยกันหันดูเออกูเข้ามาว่าจันทร์เราว่าท้องสระบาดบลูปงนั่นเนี่ย ทำไมบุคคลเส้นลายบุคคลเส้นลายอยู่ท้องท้องเอ๋ท้องท่าเจนอยู่ในกระเพาะเลยบอกเนี่ยไอ้เขาจะนอนเตียงตรงเดียวกันเลยมันจะนอนหน้าป้ายมีอะไรบ้างเนาะเขาบอกแล้วว่าคนเราในเราเด็กเปลี่ยนมือมือจู่ๆท่าเด็กตุ้มมือส่วนเราจะนอนว่าจะมีจะนอนว่าเส้นลายเส้นลายมันดันที่ดูเปลี่ยนไปอย่างนี้จะนอนว่าตามมือเส้นลายได้ไหมแต่แกน่าจะรอท้องเนี่ยเอาไปดูกันไอ้หลุมหูเนี่ยท้องเนี่ยจะมีอะไรเจ้าหลายชีวิตเราพี่บอกว่าเช่นนี้จ้ะ ใครจะมีพิเศษตัวเราจะมีพิเศษคู่จะมองเนาะจะมองเนี่ยต้องเดียวจะพิเศษตัวเลยถ้าไม่แกจะเราตัวเราอย่างนี้สู้ชนะหรือไม่เราไม่เข้าอย่างนี้เขาเนี่ยไม่ใช่เขาเนี่ยไม่ใช่เนี่ยเปลี่ยนเส้นลายไม่ส่งเลยเป็นดูกล้องมันก็ดีพิเศษตัวในเรื่องนี้เลยสรุปแล้วเนี่ยท่านจะวิจารณ์เนี่ยเช่นบอกว่าอีสงน้องไม่สวยในทางนู้นพิเศษเนาะจะรู้ไหนกันอย่างอีสงเชียวเนี่ยเออไอ้เรื่องนี้เราตัวส่วนเนาะจะรู้ว่าแต่ไม่รู้เส้นลายเออหน้า
ောင်းပေးမယ်ဆိုတဲ့ပုံစံမျိုးအဲ့လိုဟာမျိုးတွေကျွန်တော်တို့ကအဲ့စဉ်းစားပြီးစဉ်းစားပုံကကျွန်တော်အဲ့လိုဖြစ်စေခြင်းလေနော်တကယ်အပြစ်ပေးလိုက်တဲ့လူကိုအပြစ်ပေးမယ်ပေးမယ်ဒါပေမဲ့ခုနကတချို့တွေဆိုရင်တော့ကျွန်တော်တို့ဟာဒီပြန်လဲထူထောင်မှုကျွန်တော်ကြိုးစားမယ်လူအဖွဲ့စည်းတဲ့ဘောပေါ့နော်
ตะคันนี้อมาอยู่จุโนมีเดทองชะดาดังแม้ลูกอพ่อดีเยอะจนเราเปลี่ยนคอนไหนก็บ่รู้จู้ซ้ําแล้วสรุปเส้นซ้าบ่เออไอ้เส้นซ้าหมู่เนี่ยเส้นซ้าพี่รอมาดาเลยคุณน่ะก็คุณน่ะเจ๊แม่นอยู่ในบ้านเนี่ยวันนี้แท้มาก็นี่โลเส้นซ้าเกิดล่ะทีนี้เส้นซ้าเกิดคือจนเราคุยแล้วชื่ออ่ะไอ้โลเปลี่ยนเส้นซ้าพี่รอจนเราเปลี่ยนพี่รอเปลี่ยเน้นน่ะเปลี่ยนเน้นเลยเพราะฉะนั้นจนเราตุ้ยเกิดเลยจนเราถ้าทองจ้าเลย
နေပြီးတော့ဂျဲကိုခေါ်အပ်လိုက်တာအဲ့မှသူခြေကျုံးနဲ့ကောက်ထည့်လိုက်တာတော့ထောင်ထဲရောက်လာတယ်ထောင်ထဲမှာအတက်ကောင်းနေပုံတက်သွားတယ်တော့ကျွန်တော်တို့ပုံပြစည်းသွားတယ်ထောင်ထဲမှာပြောတဲ့စကားရှိတယ်သူကဆိုတော့ကပိုင်းလိုက်ကအထောင်ထဲဝင်လာရင်အဲလူးတက်သွားတယ်လူးတဲ့လူကအဲထောင်ထဲဝင်လာရင်ပို့ပြီးတော့မိုက်တက်သွားတယ်တတိယနဲ့ level တွေကမကောင်းတဲ့ level တွေကပူပူတက်လာရတာကဒါလွဲနေတခုတော့ကျွန်တော်တို့ကဟိုပေါ့မကောင်းတဲ့လူတော်မှဒီထဲရောက်ပြီးသွားတယ်ပြန်ကောင်းပြီးတော့ပြန်ထွက်သွားပြီးတော့လူဖွဲ့တွေပြန်ဝင်အောင်မယ်ဆိုတဲ့အနေအထားမျိုးဖြစ်အောင်ကျွန်တော်တို့ကစဉ်းစားအောင်အဲ့လိုစဉ်းစားပြီးဆိုရင်ဥပဒေတွေပြင်ဖို့လိုတယ်လို့ခုနကကျွန်တော်တို့ရဲ့ mindset တွေလည်းပြင်ရမယ်ထောင်ရဲ့ဖွဲ့စည်းပုံတွေလည်းပြင်ရမယ်ခုနကထောင်ထဲမှာစာကြည့်ရရှိဖို့လိုတယ်ထောင်ထဲမှာစာမွေးစာတင်ပေးနိုင်တယ်လို့စဉ်းစားဖို့လိုတယ်စာမွေးပေးချေရမှာလို့ဖြည့်ဖို့လိုတယ်နောက်တစ်ခါအတန်လုံးဝအကြောင်းတစ်ခုခုလုပ်ပြီးတော့ဟိုပြန်ထွက်လာရင်ကျွန်တော်တို့ပတ်စံစုံတရားစုမိနေတဲ့ဟာမျိုးဒါနိုင်ငံတကာမှာဆိုရှိတယ်အထဲမှာစာကျွန်တော်တို့ဆိုရင်ထောင်ကြရတဲ့အချိန်တုန်းကစာကိုခိုးရေးခဲ့အစာရေးဆရာတယောက်ထောင်ကြရတယ်ကွာဘာဖြစ်လို့ကျွန်တော်စာရေးဝင်ပြိမ့်မယ်လဲဟုတ်မပြိမ့်ပြင်းနေအချားတင်မထူးရအောင်တစ်ခုလုပ်တယ်ဆိုရင် तू join နေတဲ့ဟာကိုပြောပြောကိုယ့်ရဲ့ professional ကိုဆက်ပြီးလုပ်ပိုင်ခွင့်ရှိနေရမယ်ပြီးအဲ့အဲ့ကနေပြီးတော့အတန်ဝင်ဝန်ကြောင်းဝင်လည်းအဲထဲမှာရှိနေရမယ်နိုင်ငံတကာမှာဆိုရင်အဲ့ထောင်ထဲကနေပြီးတော့အဲ့လူကဇန်ညွှန်းနေရေးနေတာသူရေးတဲ့ဇန်ညွှန်းတွေကိုအပြင်မှာရေးနေရိုက်တယ် तू ကပတ်စံတွေရသူပတ်စံတွေစုထားပေးတယ် तू ကထောင်ထဲတဲ့အချိန်မှာအဲ့ပတ်စံတွေကိုအကုန်ပေးလိုက်တာပြန်လို့သူကထောင်အောင်ပြန်ထွက်တဲ့အချိန်မှာလူကောင်းဖြစ်နေတဲ့စိတ်နဲ့ပြန်ထွက်သွားခြင်းမှာတစုံတရာလည်းသူ့မှာဒီဘက်မှာတိရှောက်ထားပြီးသားဖြစ်တယ်။အဲ့လိုပုံစံမျိုးအထီအောင်ကျွန်တော်တို့ကခုနစဉ်းစားပုံပြောင်းမယ်။ပြင်ထောင်ရဲ့ဝင်းကျင်တိုင်းမှာရှိတဲ့တိရှောက်ပုံတွေပါကျွန်တော်တို့ပြောင်းလိုက်မယ်ဆိုရင်လူတွေဟာထောင်ကြပြီးတာနဲ့ပုံဆိုးသွားတာမျိုးဘဝဆုံးသွားတာမျိုးမဟုတ်ဘဲနဲ့ထောင်အောင်ပြန်ထွက်လာတဲ့အခါမှာတော့ကျွန်တော်တို့ကဘဝကိုပို့ပြီးတော့တာမန်တိုင်းရင်ဆိုင်နေတာပုံကောင်းတဲ့ဘဝကိုပိုင်ဆိုင်နေတယ်ဆိုတော့အားမျိုးကြီးကျွန်တော်မျှော်လင့်လို့ရပါမယ်ကျွန်တော်ကတော့အဲ့လိုမျိုးအထီးကိုကျွန်တော်ထောက်ကျွန်တော်နိုင်ငံရဲ့ထောင်တွေကိုမျှော်လင့်နေတယ်ကျွန်တော်ဒီထောင်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဟိုခေါင်းပုံတွေချထားတာအများကြီးရှိပါတယ်ကျွန်တော်ဆက်ပြီးဆွေးနွေးရအောင်ပါဆိုတော့ဟိုကိုမျိုးကျော်ရှိပါလားခင်ဗျဟုတ်ကဲ့ရှိပါတယ်ကိုမျိုးကျော်ကကျွန်တော်တို့ ABB နိုင်ငံကျင်းသားမှအကူအညီဆောင်ရှောက်ရေးအသင်းကပြည်တွင်းတာဝန်ဆောင်ဖြစ်ပါတယ်ကျွန်တော်တို့ခုဆွေးနွေးနေတဲ့အခါမှာဒီဥပဒေရပေါ်တယ်ကျွန်တော်တို့မန်နေဂျာမှာရှိတဲ့အကျဉ်းတာဝန်နဲ့ပတ်သက်ဥပဒေတစ်ခုရှိတယ်ပေါ့လေဒီဥပဒေတစ်ခုလုံးပြီးအင်္ဂလိပ်ခေတ်ကလေးကတော့ရေးဆွဲခဲ့တဲ့ဥပဒေတွေဖြစ်တဲ့အတွက်ခေတ်စနစ်အလျောက်ပြောင်းလာတဲ့အခါမှာဒီကနေ့ဒီမိုကရေစီအသွင်ကိုပြောင်းရေးခေတ်အစိုးရခေတ်မှာကျွန်တော်တို့အဲ့ဒီဟိုတခုထောက်ပြနေရရှိတာပေါ့လေကျွန်တော်မေးချင်သွားလို့အဲ့ဒီအင်္ဂလိပ်ခေတ်ဒီအင်္ဂလိပ်ခေတ်ကဆွဲခဲ့တဲ့အကျဉ်းထောင်ဥပဒေတွေဒီအားလုံးဒီကျွန်တော်တို့ကုလသမဂ္ဂမပေါ်သေးခင်ဝင်ပေါင်းများစွာဆွဲခဲ့တဲ့ခါတွေဆိုတော့ကုလသမဂ္ဂချမှတ်ထားတဲ့ကျွန်တော်တို့အခြေခံလူခွင့်ရေးဟိုကြီးညာစာတဲ့အချက်လက်တွေနဲ့မကိုက်ကြီးတာတွေလွဲကောင်းလွဲနေတာရှိကောင်းရှိနေတယ်ကိုနေမျိုးကျော်ဒီအခြေအနေပေါ်မှာကျွန်တော်တို့လက်ရှိအစိုးရကဒီထောင်ရင်းဥပဒေထောင်ဥပဒေကိုထောင်နဲ့ပတ်သက်တဲ့ဥပဒေနှစ်ခုကိုပြင်ဆင်သင့်တဲ့အချိန်ရောက်ပြီလို့ယူဆတာခင်ဗျဟုတ်ကဲ့ကျွန်တော်တို့အေဒီနေကတော့ဒီကျင်းအောင်ဥပဒေကိုဆောင်ရွက်ဖို့တဲ့အကျင်းအောင်ဥပဒေပါဝင်လက်ရှိသုံးချက်ရည်ဒီကျင်းအောင်ဥပဒေကိုဒီစီရင်ကြောင်းလေးတွေအဲ့ဒီကျွန်တော်တို့ဒီအချက်ချင်းသမရဥသိမ့်ချိန်ဆက်ဆက်သေးတာကျွန်တော်တို့ကိုစူးစမ်းနေကြတယ်ရှိပါလေအဲဒီတဲ့အတူရဟိုကျွန်တော်တို့ဒီမိသားစုဝင်ဆက်ပြီးဆောင်တဲ့အတူရလက်ထက်မှာလည်းကျွန်တော်တို့ကစူးစမ်းနေကြတယ်ရှိပါလေကျွန်တော်တို့အေဒီကဟိုဒီအချိန်အောင်ဥပဒေတွေကိုပြန်ပြီးတော့ပြည်ပြင်ကြောင်းနေပြီးတော့ပြင်ဆင်ရေးစကားတဲ့ဥပဒေတွေလည်းကျွန်တော်တို့တော်တော်ပဲအချမ်းကိုကျွန်တော်တို့ပြင်ဆင်ထားရတယ်ရှိပါလေဒီအချိန်ကတော့ကျွန်တော်တို့ကဟိုပြောခဲ့တယ်လေတကယ်ကိုဒီအချိန်အောင်ပြည်ပြင်ကြောင်းလေးအချိန်အောင်ဥပဒေပြည်ပြင်ကြောင်းလေးကိစ္စတွေကဒီအချိန်မှာလုံးဖို့အတွက်အသင့်တော်ဆုံးအချိန်လေးကျွန်တော်တို့ခတ်ပြီးတော့ပြောရတယ်ဟုတ်ကဲ့ကျေးဇူးများတယ်ဘာလို့ကိုအောင်မျိုးကျော်ကိုဆက်ပြီးတော့ကျွန်တော်မေးချင်တာဖုန်းလိုင်းလေးရတော့မှတကယ်လို့ပြင်ပြောင်းလိုက်မယ်ဆိုကျွန်တော်တို့မှထောင်နဲ့ပတ်သက်တဲ့ဟာတွေမှာကျွန်တော်တို့ဒီခေါင်းစဉ်တွေခွဲပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုအချိန်လေးပေါ့လေစိုးရတော့ပြောင်းသွားတယ်တိုးတော်လဲစနစ်တစ်ခုဟိုအနှစ်ပေါင်းများစွာသတိတည်ပြီးသားစနစ်တစ်ခုကိုပြောင်းဖို့ဆိုတာတော့စနစ်ဆိုတာထောင်အချင်းထောင်နဲ့ပတ်သက်တဲ့စနစ်ကိုပြောတာပါပုံစံပြောင်းဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးကျွန်တော်ထင်တာသူကဒါပေမဲ့ပြောင်းလို့ရနိုင်တဲ့ထောင်နေထဲမှာပြောင်းလို့ရနိုင်တဲ့မဖြစ်သင့်တော့တဲ့ဟိုဘယ်လိုခေါ်မလဲယဉ်ကျေးမှုတွေပေါ့ထောင်မင်းယဉ်ကျေးမှုတွေပြောင်းမယ်ဆိုရင်ဘယ်လိုဟာမျိုးတွေကအဆိုးဆုံးလဲဘယ်လိုဟာမျိုးတွေကိုစပြီးလက်ရှိအဆိုးအနေနဲ့လုပ်နိုင်မယ်လို့ယူဆတယ်အဲ့ဒီမှာဟိုပြောရမယ်ဆိုရင်တော့အချင်းထောင်စနစ်ကိုပြင်ကြောင်းလေးလို့ဆိုလို့ရှိရင်ကျွန်တော်တို့ကအချင်းထောင်စနစ်တစ်ခုရဲ့ပြင်ကြောင်းလေးလို့ရပါတယ်
ဟုတ်ကဲ့ကျွန်တော်တို့ကဒီတိုင်းပြည်နေတဲ့နေ့တွေနောက်ကျွန်တော်တို့ရေတဲ့ဖွဲ့စည်းနေကြောင်းလေးရေးစိတ်ချမျိုးတွေအကြီးအကဲရှိရေးဆိုင်ရာစနစ်တွေပြင်ကြောင်းလေးတွေဒါတွေပါကျွန်တော်တို့ကပြင်ကြောင်းလေးတွေပါအခုလက်ရှိကျွန်တော်တို့မှလည်းညီမအင်းတော်ဒေသနဲ့ခုနှစ်ဆောင်ရှိပါတယ်နောက်ရေတဲ့ဆိုင်ဒေသနဲ့တစ်ခုရှိပါတယ်ဒီနေ့ရာတွေမှာအကျဉ်းသားကပူးတောင်းတဲ့ရှိတယ်တကယ်
ที่นี่มาที่นี่แค่นี้ก็เนี่ยที่นั่นเลยญาติยังไม่ได้ชี้แจงรู้สึกอยู่หรือเปล่าคือต้องช่วยว่าไม่อันนี้ใครแล้วที่นี่เนี่ยมาที่ตัวเองที่นี่คือว่าจะย้ายเราไปอยู่ที่นั่นเนี่ยมาที่บ้านเราจะชี้อะไรที่นี่เลยใช่ไหมแล้วที่ย้ายยังไงเนี่ยช่วยแต่ที่นี่เลยเนี่ยที่นั่นเนี่ยมาชี้อะไรช่วยใจเลยเนี่ยมาคือนาจารย์ที่จะมาอย่างนี้นะมือที่ยาวเนี่ยนะมือที่เจ้าหน้ามาที่นี่ที่นั่นเลี้ยงตัวเราใช่ไหม ไอ้เจ้ามาที่จะมือจับมือเลยที่จะมีอะไรที่ข้าจะช่วยใจเลยเนี่ยมาคือเออที่อายุนี่อะไรอยู่ก็ที่เป็นเนี่ยมือช่วยไหมโอ้คนนี้ที่จะดีที่อาศัยอยู่ที่นี่กูที่จะพูดกูจะเข้ามองที่อาศัยอยู่ที่นี่กูยังจำได้ไหมที่นี่กูที่เป็นเจ้าหน้ามาเลยเป็นเด็กเป็นอาวุธที่เจ้าบอกแต่มาจากเป็นอะไรเนี่ยกูคุยชุบข้อมือเลยนะเป็นเจ้าหน้ามาที่นี่ชอบพาดมาที่นี่แต่กูว่าที่เจ้าหน้ามาที่นี่ ที่คนชุบมือที่เจ้าหน้ามาที่นี่ยอดเป็นเงินที่นี่ที่รู้กูได้เนี่ยที่รู้กูได้ยาจ่ายได้ก็มาที่รู้กูได้มาเนี่ยยอดรู้สึกกูมีชีวิตที่ไหนอยู่ก็ที่รู้กูคิดถึงมีชีวิตเป็นจริงที่รู้กูได้รู้สึกกูมีชีวิตใจฉันเลยใจใจนี่โอเคผมเชื่อว่าที่เป็นคำว่าที่คนชุบมือที่เป็นเงินที่นี่ที่รู้กูได้เนี่ยใช่มาตลอดเลยว่าใช่ไหมแล้วคุณอะไรดีคุณเป็นคนอะไรเจ้าว่าเลยเจ้ามาทำไมเข้าขันดีกับเจ้ามาที่นี่ถ้าใครจะกินข้าวคุณกูรับดีไหมเจ
ตัวเองก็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 ต
ဒီအများအများဆုံးရှောက်ရဲ့ဒေးရဲ့ဒီလိုလူကြားရဲ့အနေအထားမျိုးလို့ခံပြီးပါရောနောက်ခိုင်းမှာဆိုလို့ရှိရင်ခိုင်းနိုင်ငံမှာဆိုလို့ရှိရင်တို့ဒီအတင်းတော်တွေရနေပြီးတော့အပြင်ကစက်ကူတောင်းဝယ်ပြီးဒီပလိုမာတွေဟုတ်ကဲ့ဒါတွေကိုဖြေလိုက်ရတယ်နောက်ဥပမာတစ်ခုအနေနဲ့ပြောရအောင်ဆိုလို့ရှိရင်အတင်းသားနဲ့အတင်းသားတယောက်နဲ့ပြည့်သူ့အုပ်ချုပ်နေတဲ့ဒီထောင်ကြီးတယောက်တွေ ဟုတ်ဘူးတယောက်တော့ဟုတ်ဘူးတယောက်နဲ့တယောက်အတူတူပဲဆောင်းဝတ်ကြည့်တဲ့အခါမှာတပတ်စင်နဲ့ဖြစ်တယ်ဘွဲ့ယူရတာအင်းအဲ့ဒီလိုမျိုးဘွဲ့ပြီးတဲ့အခါမှာအချင်းတောင်မှာလာပြီးတော့ထောင်ထဲမှာဝင်နှင်းတပင်ကျင်းပါတယ်အော်ဒါမျိုးတွေကိုခံယူပြရတယ်နောက်တစ်လေဒီအိန္ဒိယမှာရှိတဲ့အင်္ဂလန်အင်္ဂလန်တို့ဘာလို့ပါဆိုရှိတယ်ထောင်ထဲမှာအချင်းသားတွေကိုပကြီးဆွဲခိုင်းနေတဲ့ဘူးထု
ก็ไม่ได้ที่ดูတော့ไม่ได้อนุญาตได้อย่างเงี้ยเนาะเออยกชื่อมันมาอีกอย่างเว้ยครับอืมเกณฑ์ละกูไหนก็เลยตัวญาติทุกคนทุนนุนเต็มတော့เว้ยเนี่ยอ๋องาอูดิโลดีเนี่ยเราอาไปบาล่ะคือไอ้ไกลๆเนี่ยคือจองเนี่ยคือจะเป็นอาเทียนทางของมันครับอะไรคือกูพันธุ์ดีเลยอะไรก็จะรู้ไหนอ่ะมาคือรู้สึกเลยพันธุ์ดีดีเลยอะไรแล้วที่ชื่อนี่มาพันธุ์ดีดีเลยอะไรก็ได้เอาอาเทียนคุณน่ะกูจะว่าให้มาเลยฝากอะไร ကျွန်တော်ညီကလေးကျွန်တော်မညီကလေးအချင်းကာလမှာတည်းကထောင်ဝပါစနေလို့ပြောတခုလေးဒီတခုကြီးဖြစ်တယ်တခုကြီးဒီတညာဖြစ်ဘူးဒီလိုအနေထားမျိုးတွေကိုသင်ကြားပေးနေတယ်သူပြိုင်လုပ်ငန်းတွေကိုသင်ကြားပေးနေတယ်နေရာကြီးတခုဖြစ်တယ်ထောင်ကတကယ်တော့တကယ်စုပြောင်းလေးတခိုင်ဖြစ်တယ်စုပြောင်းလေးနေရာကြီးဖြစ်တယ်ဟုတ်ကဲ့အခုအချင်းအောင်လေးကိုကျွန်တော်အကြံပြုထားတဲ့အထဲမှာပြောပါရအောင်ဒီမှာအတမူအကြောင်းဆို
Mushi. I can look at it. True, in that okay. In the Mau. The Chandang and the Demon and the Mushi area. Genari, look at it. Don't be there. When we are in the money, don't be there. The Chinese, the Chinese, the other. We are the other. Okay. The Waga, the other. Okay. The Waga. Quamujo, Canary. General Chain Yadama, Quamujo, Sunizoyama, General.
ဟိုမှတ်သားလို့ရတာပထမဆုံးအချက်ကလက်ရှိအခြေအတိအကျဉ်းသားဥယျာဉ်နဲ့အကျဉ်းထောင်ရေအတွက်ကမမျှအောင်ဖြစ်အကျဉ်းသားတွေကတဝက်လောက်များနေသေးတယ်50ထောင်50ခွန်ခွန်ဆက်လေးမှာဒါဆိုတော့အကျဉ်းသားဥယျာများနေဒီဟာအများဆုံးကိစ္စတွေမှာဆိုလို့ရှိရင်အများဆုံးဖြစ်တဲ့ဟာတွေမှာတာမန်စေတရားတော်မိတာနဲ့ထောင်တွေရောက်တဲ့ဟာတွေကလည်းရှိနေတယ်အဲ့ဒီလိုလူများတွေတောင်မှုရင်းနေပုံများလာတယ်တရားကိုချော့ချဖ
ဒီလိုမျိုးဟာပေးလေးလာမှုအဲ့တော့ကျွန်တော်စိတ်ဝင်စားတဲ့ဟာကကျွန်တော်အချင်းတော်တွေမှာတော့ပြဿနာဟိုကျွန်တော်တို့ဒီအချင်းသားတွေအခွင့်အရေးပိုင်းဆုံးရှုံးနေတာတော့အများကြီးရှိနေတာပေါ့အဝင်းနဲ့ကြော်အနေနဲ့ရှင်းလင်းလောက်နေရတဲ့အခါမှာဟိုဘယ်လိုလေးလာခွင့်ရတယ်လဲဒန်းလူလေးလာခွင့်ရတယ်လားထောင်ထဲမှာအဲ့လိုဟာမျိုးအခြေအနေရောဖန်တီးပေးတာရှိလားဘယ်လိုပြန်ဘယ်လောက်ပြန်မှတ်မိလဲ ကျွန်တော်တို့ဆိုတော့ကြောင့်တင်ပြခဲ့တယ်မှာဆွေးနွေးခဲ့တယ်မှာကျွန်တော်ဥပဒေဆိုတာရှိသလိုတော့ကျွန်တော်ဥပဒေရအုပ်ချုပ်တဲ့ထောင်တောင်းဝင်ငန်းတွေရှိတယ်ထောင်ပိုင်ကျွန်တော်တို့အချင်းသားရဲ့ခေါ်တော့ထောင်ပိုင်ပေါ့အထောင်ပိုင်တွေအဲဟာဆိုတော့ဥပဒေပါပါတဲ့တိုင်းတိတိကျကျလုံနိုင်တဲ့အပြည့်ကလုံနိုင်တဲ့တောင်းခံအရာရှိမျိုးဆိုလို့ရှိရင်တော့ဆိုတော့ကျွန်တော်ပြောတဲ့အချက်တွ
ตอนนี้ได้กู้ชื่อเนี่ยใช่มั้ยน้องสุขคันนี้มาตัวติดเกี่ยวกับทางนั้นแหละอาจารย์อาจารย์นี่ด้วยสัพพะคันนี่ชื่อสาจิได้ชื่อชื่อว่าสรุปว่าชื่อจิตเอาดิมาชื่อมีดิจารย์นี่ก็ได้ชื่อมาแล้วชื่อสัพพะคนยาบาลเลยแล้วก็จารย์ว่าส่งไล่เสียจะไปแล้วตลอดซ่าก็อาจารย์ว่าอุ้ยสัพพะได้ ดูดิชิดูสามตะเดดูดิเอชิอือแล้วสามตะเดดูดิโหจารย์เราอัปโหลดเป็นนั้นนี่เดี๋ยวพูดไม่ได้แล้วสิพูดไม่ได้คําสามตะเดดูดิกุมน้องเราพูดไม่ได้กูเลยดูเลยสาตะดีดูสิไอ้สาตะมีดาอูนี่เราสาตะมีดาอาจารย์นี่ก็สาพะไหนอ๋อเราสรุปว่าเดี๋ยวกูจะบอกว่าดูดิสาพะเดดูดิสรุปว่าบอกว่าสนิทเลยใช่มั้ยช่วยอย่างเลยสรุปว่าไม่ได้เลยดาเส้นหน้าหมดเส้นหน้าหมดเออ ကျွန်တော်ဥပဒေထဲမှာတချို့ကလည်းပါပီးသားတယ်ပါပီးသားတွေအနေထားမှာသူတို့ကျွန်တော်တို့အခုရေးတွေကြွေးကြဖို့ကျွန်တော်ပြုပြင်ပြောင်းလေးအတွက်ဆိုလို့ရှိရင်ကျွန်တော်တို့နေတိုင်းကနေအတူကြုံရဆိုရင်ဒီကျွန်တော်တို့ဆွေးနွေးနေသူကျွန်တော်ဆွေးနွေးတဲ့ကြံပြချက်တွေကအခြေခံပြီးတော့သူ့တင်နန်းလုပ်ငန်းတစ်ခုလေလုပ်ဖို့လိုတယ်လို့ကျွန်တော်ဆွေးနွေးတယ်ဆိုတော့သူ့ဝိသနာဆိုတာဒီအကျဉ်းထောင်တွေ
ကျိုးအကျဉ်းတော်များသည်အကျဉ်းတော်ဥပဒေနဲ့ရှိဒီကျွန်တော်အင်္ဂလိပ်လိုပြသထားတာဟုတ်တယ်တရားဝင်မြန်မာလိုပြသထားတာမရှိတဲ့အခါကျတော့ရင်းနှီးကိုကဥပဒေအမိငင်ကြရဲ့ပြီးတော့ရှိဖို့လိုတယ်အဲ့ဒီဘယ်ကိစ္စကိုဘယ်လိုလုပ်မယ်ဆိုတဲ့အခါကြီးရှိအောင်ရှိလို့ဒီအကျဉ်းတော်နိုင်မှာသူတို့ရှင်ဖြစ်ဆိုတော့ဒါသူတို့ကနေချက်ပေါ့နောက်တစ်ခုကအကျဉ်းသားတွေပေါ့ဆိုတော့ပြောလို့ဟိ
Ajin jual kan bidan macam tu lila, lila biar dong belum mampir awak tu belum lama. So anak ni ni jenis orang, oh terus siapa bulu deh, jangan suni. Okay, tu kau ni perlu apa lu kena di, lalu tahun ni macam pi ni deh, cini deh buat no, umat sura sapi lila kuen lo, sapa kuen lo, so sura kuen ini banyak buat no, kena jual di, uena jual jual apa macam, ubi ya mau di sapa kuen biar macam, sapi deh tahu macam sura, pa deh sura lupa deh no, jual di ubi ya. แล้วด้วยนะใกล้นี่เนี่ยอุบลีพี่นี่ดีเลยบลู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 นี่แหละเลชิชิบอกว่ากูเป็นอะไรเลยจะมาเท่ากันอะไรด้วยล่ะโอ้จันทร์นู้นจันทร์นู้นนายยังเจอนะพี่เด็กบอกเนาะนายยังเจอนู้นได้เท่าไหร่ยายบอกไอ้ก็จะว่าจันทร์นู้นหัวมาจะทักษะครั้งนั้นเกิดสิบอะไรอยู่จันทร์นู้นอ่ะสาวเนี่ยทาร์ไอซีแต่ว่าจันทร์นู้นตั้งแต่เราลีดาไปลีดาไปสมัยแม่เลยไอ้แต่ชั่วหัวไอ้สาวนี่มาบลูพี่นี่เลยบาลเลยสุราโรแต่เดี๋ยวไอ้ เดี๋ยวเราสั่งเขาเดี๋ยวเราดาวเข้ามาแล้วก็ว่าโอ้โหสาวพัดเดี๋ยวจะไปสั่งมาจันทร์นู้นเรามาไม่นานเดียวจันทร์นู้นได้อยู่อะไรกันจันทร์นั้นไงเจน่าเดียวนี่เรามาจากพัดเพื่อนยาวพัดมาเส้นนี้เนี่ยดาวกูเลยจะมุ่งไปเลยไม่ได้ไม่เท่าไอ้ชาวเดียวว่าพี่เดี๋ยวสุดยอดอาจารย์อีเสียเลยที่เขาสาวโตพ่อกูอยู่อาจารย์อีเสียพี่เรามาจันทร์นู้นสิได้เนี่ยจันทร์นั้นสาวว่าทางเดียวตรงมาส่วนเอ็งนี่สาวน้องพี่ไม่ได้เอ็งนี่สาวเดี
ပဲအဲ့ဒါကုန်းလေးဟိုဟာတိုက်ပွဲဝင်တော့မှလည်းအင်္ဂလိပ်စာလေးပေးသွင်းတယ်အဲ့လိုမျိုးပေါ့နောက်ပြီးစာရေးခွင့်
เนาะจนเราก็สาดิผัดเลยဆိုရင်ကျွန်တော်စာရေးရေးချင်တာမိသားစုစာရေးခဲ့တာချုပ်ထောင်နေမှာဆိုရင်ဒါကျွန်တော်ခက်တော့မှာပေါ့เนาะချုပ်ထောင်နေမှာဆိုရင်စာရက်ကိုအပိုင်းလေးပဲပြီးအဲ့အပိုင်းလေးပဲမင်းတို့ရေးခွင့်ရှိရဲဆိုတော့ကျွန်တော်မရဘူးကျွန်တော်မိသားကျွန်တော်ရေးနေအောင်ရေးမယ်နောက်မပါပိတ်ထားလို့လားမပိတ်ထားလည်းမဟုတ်တော့ဂျင်းမှန်ညမှာဒါပါပြီးဒါပါပြီးဒါလေနောက်ဒါမဲ့အဲ့အဲ့လိုဒ
့ပေးရမယ့်ဟာမျိုးကိုညစ်ပြီးတော့မပေးတာကဒါအာနာပိုင်နဲ့တော့ဆိုင်ပါတယ်တချို့အာနာပိုင်ကောင်းတဲ့ထောင်အာနာပိုင်တွေကတော့ဒါဟုတ်ဒါခုနစိတ်ထက်ပေါ့ဗျာငါတောင်းကိုရောက်လာတဲ့အကျဉ်းသားဒီကောင်းလေးလူကြိုးတွေပြရမှာဒီကောင်းလေးငါတို့နှိမ့်ကူရမယ်ဆိုတော့စိတ်ထက်မျိုးရှိတဲ့လူတွေထောင်အာနာပိုင်မဖြစ်နိုင်ဘူးကျွန်တော်ပြောတာရှင်းရှင်းလေးပဲနော်တကယ်ဒီလူတွေဟာခုနပြောနားလည်မှုတစ်ခုနဲ့ဒီလူတွေကိုအပြစ်ပေးတဲ့သူကိုပေးတာမှန်ပေမဲ့တကယ်ပြန်လဲကောင်းမွန်ထိုင်တဲ့လူတွေကိုကျွန်တော်တို့ကောင်းမွန်အောင်ကျွန်တော်တို့ဒီလိုရလူခွင့်ကိုစဉ်းစားပေးတဲ့လူမျိုးသားနဲ့ထောင်အနာပိုင်ထဲမှာရှိတယ်။အဲ့လိုလူမျိုးတွေထောင်အနာပိုင်ထဲမှာရှိနေဆိုရင်တော့အဆင်ပြေတယ်။အဲ့လိုမဟုတ်တဲ့လူမျိုးတွေရှိနေတယ်ဆိုရင်တော့အထောင်အသွားပြီ။သွားပြီ။အဆင်ပြေတယ်ဆိုတော့ကျွန်တော်တို့ပြောလို့ရတာထောင်တစ်ခုနဲ့တစ်ခုအကျဉ်းသားတွေရတဲ့နိုင်ငံရေးသားပဲဖြစ်ဖြစ်ရာဇဝမှုနဲ့ဖြစ်တခြားဟာတွေပဲဖြစ်ဖြစ်အခွင့်အရေးချင်းမတူနိုင်ဘူး။မတူ။ဘာကြောင့်လဲဆိုတော့ဥပဒေကသွားနေတာမဟုတ်ဟုတ်တယ်။ထောင်အနာပိုင်ကထောင်မှုကလောက်တိုင်းနဲ့အတိသဘောကောင်းတယ်လေ။နောက်ပြီးအဲဒီပေါ့အထက်အမိန်ပေါ့နော်အထက်ကဘယ်လိုညွန်ကြားလဲ။ကျွန်တော်တို့ငကိန်းကျင်းသားတော်မှာအထက်ကညွန်ကြားတဲ့အချိန်မှာခြောင်တဲ့အခါခြောင်တယ်။ဒါကြမ်းကြက်တဲ့အခါကြက်တော့မျိုးရှိတာရှိတယ်။ချိန်ကြီးရဟုတ်ဟုတ်ပြီ။အမှန်တော့ဥပဒေတရားကိုတခြားပြင်ပြီးအဲဥပဒေတိုင်းတွန်းတယ်ကောင်းဆုံး။တတိယတွန်းတယ်ဆိုရအောင်လို့။အဲဒါကျွန်တော်တို့ဒီဟိုဖုန်းခေါ်လာလို့တယောက်ရှိတယ်ပါ။ကိုအောင်ရှိပါခင်ဗျ။ဟယ်လို။ဟယ်လို။ကိုအောင်ရှိပါလား။ဟုတ်ပါတယ်ရှိပါတယ်ခင်ဗျ။ပြောပါခင်ဗျာကိုအောင်။ဟုတ်ကဲ့ပါအာပြောရမလဲမသိဘူးဟုတ်ကဲ့ကိုကဖုန်းခေါ်တာလည်းဗာပြပြောချင်တယ်မိကုန်းမေးချင်တာလားကိုဆုနေတော့ပြောချင်တာကတော့ဒီနေ့သမတအသေးရေလွန်ကြီးချမ်းသာခွင်းဆိုတဲ့အကြောင်းလေးကိုအထိယာလေးကိုပြောပြရှင်တယ်တကယ်တော့နိုင်ငံတကာနိုင်ငံမှာသမတအသေးတရောက်ပြီးတော့တာဝန်ထမ်းဆောင်တယ်ဆိုရင်သမတအသေးကလည်းပြောကြတယ်လေဦးစားပေးလောက်ငန်းဆယ်မှာတရားဥပဒေစိုးမိုးရေမှန်ပါတယ်ကျေတူဘွားနဲ့ဒီလက်ရှိဘွားတိုးတည့်ရေပေါ့လုံမှုရင်းစင်းစီဘွားရေကျေတူဘွားတိုးတည့်ရေဆိုတဲ့အဲ့ဒီအားတွေကိုဦးစားရှိပြီးတော့ပြောထားတဲ့အတွက်ကြောင့်ဒီနေ့လွန်ကြီးချမ်းသာကွင်းအထက်မှာဒီကျွန်တော်ကရခိုင်လူမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရခိုင်ပြည်နယ်မှာရခိုင်လူမျိုးတွေရဲ့ခေါင်းဆောင်ဒေါက်တာအေးမောင်ပေါ့ဟုတ်ကဲ့နောက်အမ်းမျိုးနေကပြည်သူ့လွတ်တော်ကိုယ်စားလှယ်တရားဝင်ဖြစ်တယ်နောက်ပြီးတော့တိုင်းရင်းသားပါတီတွေရဲ့မိုက်ဖက်အလွန်လေးစားခံရတဲ့လူတယောက်လည်းဖြစ်တယ်ပေါ့မမဒီလိုသမဏတေတေရောအနေနဲ့ဒီလိုတက်လာတဲ့ခါရခိုင်ပြည်သူလူထုတန်းပေါင်းများစွာတဲ့ဒီလိုလေးစားတဲ့လူတယောက်ကိုခုဆိုလို့ရှိရင်တစ်ပတ်နှစ်ပတ်သုံးပတ်ဥမာ၈ပတ်၉ပတ်ကြီးဒီလိုအမုံမပေါ်ဘဲနဲ့စိတ်ဆစ်နေတာကိုဘာဖြစ်လို့မလွတ်ပေးတာလဲပေါ့လေလက်ငင်းချမ်းသာရေးချင်းမှာဘာကြောင့်မပါလဲပေါ့ဟုတ်ကဲ့ဒီတော့ဒီသမဏတေတက်လာတဲ့ဆိုတာနိုင်ငံရေးသမားတွေကိုဦးစားပေးလွှတ်ပေးရလိမ့်မယ်လို့ထင်တယ်လူတရားတရှိကတော့ပြည့်မှုတွေပေါ့နော်။ဟောပြည့်မှုတွေလွက်ခါနီးတဲ့ပုံကိုယ်တဲ့အဲ့လိုဟာမျိုးလေးတွေပေါ့။တတိယကတော့အသေးကြီးတာတွေပေါ့။နောက်ကိုကျင့်စာရိတ်တာကောင်းတာတွေပေါ့။အဓိကတော့သမထသိတရားအနေနဲ့နိုင်ငံရေးလှုပ်တဲ့လူတွေကိုဦးစားပေးလွှတ်ပေးရမယ့်အထင်မှာ။ဘာကြောင့်ဒီခိုက်ပေါင်းများစွာကဒီရေငန်ကြီးတစ်ပတ်ရှိနှစ်ပတ်ရှိသုံးပတ်ရှိဆိုတဲ့ဒီလိုပြည့်မှုတွေကိုဆွေးပြီးတော့ထားတာကိုမလွှတ်ပေးပေးထားတာဘာကြောင့်လဲဆိုတာလေးကိုအဲ့ဒါလေးကိုဒီနေ့သိချင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုအောင်ရေကိုခဏလေးဖုန်းပေါ်မှာနေပြပါအောင်ကိုအောင်မျိုးကြော်ဒီဟုတ်ကဲ့ကိုအောင်မျိုးကြော်ခင်ဗျာဟိုစားဒီနိုင်ငံတော်သမ္မတရဲ့လူငယ်ချမ်းသာခွင့်အမိန့်နဲ့ပတ်သက်ပြီးတော့မှလည်းလည်းဆွေးနွေးပြပါအောင်ဟုတ်ဟိုအခုသမ္မတရဲ့လူငယ်ချမ်းသာခွင့်ကိုကျွန်တော်တို့ကအပြင်းအဝပောက်ဆံဖြစ်ပေါ်ပါတယ်ဟုတ်ကဲ့ဟိုကျွန်တော်တို့ AWB ကသတင်းတင်သွင်းလိုက်တဲ့လူတွေနိုင်ငံရေးတင်လာတယ်လေအကုံလုံးလွတ်တယ်လို့ကျွန်တော်တို့ကြားတယ်ပေါ့နော်အကုံလုံးလွတ်တယ်နှစ်ယောက်ကတော့ကျွန်တော်တို့တယောက်ကတော့ကျန်နေတယ်ဆက်အောင်ဆန်းမှာဒီနိဌာနာပြောင်းသွားတဲ့အတွက်ကြောင့်ဆက်အောင်ဆန်းဒီမြေတန်းအကြောင်းကိုရောက်နေတဲ့အကြောင်းမိုင်ကိုမင်းကြီးတယောက်ကျန်နေတယ်ဟုတ်ကဲ့နောက်ကိုအောင်ကိုထွေးကတော့နောက်မှုရှိတယ်လို့ကျန်နေတယ်ဆိုကျွန်တော်တို့ကြားပါတယ်ဒါပေမဲ့စိတ်မကောင်းစရာကကျွန်တော်တို့သမရစီသမရရုံးကိုသင်းချင်းတင်ပြီးတော့မှကျွန်တော်တို့စီကိုရောက်လာတဲ့ဟိုနောက်ထပ်မရင်းတင်တာဆက်ရောက်ကြတော့သင်းချင်းထဲမှာမပါတော့လို့မလွတ်လာဘူးပေါ့နော်အဲ့တော့ဒါပါတော့အဲ့ဒီထဲမှာကျွန်တော်တို့ဒီခဏကကိုအောင်အောင်မေးသွားတယ်ကျွန်တော်တို့ဟုတ်ဟုတ်ကဲ့လွတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်လည်းပါတယ်ဟုတ်ကဲ့အဲ့ဒါလေးလည်းကျွန်တော်တို့ပြောပြပါပြောဟုတ်ကဲ့ဟုတ်ကဲ့ဟိုဒေါက်တာအေးမောင်ကအခုကတရားရင်ဆိုင်တဲ့ကာလဖြစ်နေတာပေါ့နော်တရားရင်ဆိုင်တဲ့ကာလဖြစ်နေတယ်ဟို
ตําราดุจิสระกวนกาตัวท่องชะไปได้ดูโดยตรงมาเลียติเนี่ยตัวโหสุเปิ้ลสุเปิ้ลอยู่ยาดาโอเคตรงมาเลียติยาตัวตําราก็ดุจิสระเนี่ยเปิ้ลอยู่ยาเลยตัวเตียยินสายเนี่ยได้ดูโดยตําราอยู่ที่จอดแต่ละเนี่ยใส่ลงมาโอเคเลยคงจะไม่ใช่บาเลยครับนักงานเจ้าหน้าที่เราเจ้าหน้าที่ก็ตุบไปเลยทีนี้เขาจะเตียยินสายเนี่ยได้ดูเลยเลเวลจะมาตัวนี้เตียยินสายเนี่ยดูเลยเลียมีกิจการเนี่ยเตียยินสายเนี่ยดูเลยอันนี้ดูดีกว่าเจ้าเตียยงนี่ม
ตรงนี้ก็เตียยงนี่ก็จะพี่ก็โหสร้างให้มาได้ใช่ป่ะเออคู่เนี่ยเราနိုင်ငံကြီးကျနာနှစ်ရာလောက်တရားရင်ဆိုင်နေရတာရှိပါတယ်နိုင်ငံကြီးတခုနေနဲ့တရားနိုင်ငံကြီးတခုနေနဲ့တရားရင်ဆိုင်နေရတာနှစ်ရာဝင်းကျက်လောက်ဟိုကျွန်တော်တို့စီရင်ရရှိနေပါတယ်အဲ့ဒီသူတွေကိုလည်းကျွန်တော်တို့ဒီဟိုနိုင်ငံသမားအနေပြီးတော့တရားရုံးနေရာနေတစ်ဆင့်သူရဲ့ဥပဒေအကျဥပဒေကြောင်းအကျဒီတရားရုံးနေမှာအမှုတွေကို
ခုကျွန်တော်တို့ဒီလက်ရှိအစိုးရတဲ့လက်ထက်မှာနိုင်ငံရေးကျင်းသားဖြစ်ချင်းမဖြစ်ချင်းပေါ့လေဒါလည်းပဲဟိုဒီအသိပ္ပယ်ဖွင့်ဆိုချက်ရအရင်အစိုးရတခြားလုံးဝအထိကတော့ဟိုအဆင်ပြေသလိုမျိုးဟိုထင်ရတာပါသို့တော်လည်းခုလက်ရှိအစိုးရမှာလည်းလွတ်တော်ထဲမှာရောအစိုးရအကြီးအကဲတွေအရဆိုအကောလုံးရင်းနိုင်ငံရေးကျင်းသားဟောင်းနေယူပဲလို့ပြောလို့ရတယ်ဒီဆိုတဲ့ခါကျတော့အဲ့ဒီအသိပ္ပယ်ဖွင့်ဆိုချက်မှာရောဝိဝါဒကွဲပြားနေကြအခုလက်ရှိအခြေအနေရနိုင်ငံရေးအခြေအနေဖြစ်နေတယ်ဟုတ်ကဲ့နိုင်ငံရေးကျင်းသားအသိပ္ပယ်ဖွင့်ဆိုချက်ကျွန်တော်တို့ဒီရက်သက်ဖွဲ့စည်းပြီးကျွန်တော်တို့ဒီပါဝင်ဟိုရက်သက်ဖွဲ့စည်းပြီးအဲ့ဒီအချိန်လုံးကတော့လူရတိမူဖွဲ့ချုပ်ကကောင်းဆောင်ပိုင်းနေတယ်ဟိုတချို့ပါတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီအချိန်လုံးကပြည်တော်ကိုယ်စားလှယ်တချို့လည်းပါတယ်သူတို့တွေနဲ့ကျွန်တော်တို့ဖွင့်ဆိုထားတဲ့အသိပ္ပယ်ဖွင့်ဆိုချက်တွေရှိပါတယ်အဲ့တော့ဒီအသိပ္ပယ်ဖွင့်ဆိုချက်ကိုဟိုစွတ်တော်မှာဒီစနေတကြဆွေးနွေးတိုင်နေပြီးတော့ဖြုတ်တင်တာဆိုးဖြုတ်တင်တာဖြစ်ပြီးတော့ပြည့်ပြခိုင်ပါတဲ့နိုင်ငံရေးကျင်းသားအသိပ္ပယ်ဖွင့်ဆိုချက်တစ်ခုဖွင့်လာဖို့အတွက်လက်ရှိစွတ်တော်ရောလက်ရှိအစိုးရကိုရောကျွန်တော်တို့ကဟိုတောင်းနဲ့တောင်းဆိုထားပါတယ်ဟိုမိတ္တရက်ခံရဲ့မိတ္တရက်ခံထားပါတယ်အခုဒီကနေလည်းဖြတ်ပြီးတော့ကျွန်တော်တို့နိုင်ငံရေးကျင်းသားအသိပ္ပယ်ဖွင့်ဆိုချက်တစ်ခုတိတိကျကျခံရမှာထွက်လာဖို့အတွက်စွတ်တော်နဲ့အစိုးရကတာဝန်ယူတောင်းရပေးပါလို့ကျွန်တော်ဒီနေရာကြီးရဖြတ်ချက်ပြီးတော့ပြည်တယ်အကန့်ထားပါဟုတ်ကဲ့အဲကိုကွန်ပျူတာလေး live မှာခဏလေးနေပြပါဦးခင်ဗျာကျွန်တော်ဆက်ပြီးတော့ဟိုကျွန်တော်တို့ဆွေးနွေးကြတာပေါ့လေကျွန်တော်နောက်ထပ်မေးတဲ့လူလည်းရှိပါသေးတယ်အဲ့ဒါပါလဲဆိုတော့ဒီကျွန်တော်ခဏ ABB ကထုတ်ပြန်ထားတဲ့အစီရင်ခံစာပေါ့သူတို့အကြံပြုချက်မှာအချင်းတော်ပြည်ပြောင်းလဲရေးအတွက်သူတို့သွားတဲ့အခါမှာ Ministry of Justice ဆိုပြီးတော့ထားရှိဖို့လိုလာတာပါလဲဆိုတော့အခုလက်ရှိကဒီရဲတပ်ဖွဲ့ကပြည်တိုင်းအောက်မှာရှိနေတယ်မတကယ်တော့ရဲတပ်ဖွဲ့ဒီတရားစီရင်ရေးဝန်ကြီးဌာနလားဘယ်လိုခေါ်ရမလဲတရားဥပဒေရဝန်ကြီးဌာနလားအဲ့အောက်မှာရှိရမယ်တော့အဲ့ဒီခါမရှိသေးဘူးကျွန်တော်တို့ကတကယ်ဟိုအဲ့ဒီလူမျိုးဝန်ကြီးဌာနမရှိသေးတဲ့အတွက်ကြောင့်တရားစီရင်ပိုင်းမှာလွတ်လပ်မှုအားနေတယ်ဆိုပြီးတော့မှထောက်ပြထားတယ်ဆိုတော့အဲ့ဒါကလည်းခဏနေကြရင်ကိုအောင်မျိုးကျော်ကိုကျွန်တော်တို့ဆွေးနွေးမှာတော့အဲ့ဒီဝန်ကြီးဌာနအဲ့လိုအသစ်တစ်ခုရှိဖို့လိုအပ်တယ်လို့ကိုနေမောလာတို့ဆွေးနွေးမှုတွေထဲမှာကြားမှုတာရှိတာအဲကျွန်တော်ကထောက်ခံတယ်အဲ့ဒီဟာနော်ဘာလို့ဆိုတော့ဟိုကပြည်ရေးအောက်မှာပဲဆိုတော့ဟိုရှိနေတာပေါ့နော်ဟိုဟာရဲဌာနပါနေတာဒါမှ Ministry of Justice ဒီကောင်ကတရားစီရင်ရေးကတရားကိုလွတ်လပ်ပြီးတော့လွတ်လပ်ပြီးတရားစီရင်ရေးဆိုင်ရာကိစ္စတွေမှာလည်းလုပ်ကြရအများကြီးတကယ်ကိုတရားမျှတမှုရှိဖို့ဆိုတာဒီတိုင်းလွတ်သွားလို့မရဘူးကျွန်တော်တို့ရှိမှာမန်နိုင်သုံးခုကြည့်မယ်ဆိုရင်လည်းဟိုတော်တော်လေးကိုပြင်ရခက်ပြီးတော့ပြက်နေတာအဲ့တရားစီရင်မှာအားနေလို့မန်နိုင်ပဲပေါ့နော်အဲ့တော့ကျွန်တော်ကတော့ Ministry of Justice ဆိုတာမျိုးရှိပြီးတော့လုပ်တင်လုပ်ရတဲ့လုပ်တွေကိုအဲ့ Ministry ကနေပြီးတော့ focus ပေါ့နော်တကယ်ကိုတောင်းယူပြီးတော့ဆောင်ရွက်ဆိုအဲ့ဒီလိုဖြစ်လာတယ်ဆိုလို့ရှိရင်အကျဉ်းတော်အားလုံးကလည်းအဲ့ဒီဝန်ကြီးဌာနအောက်မှာအားလုံးတည်တဲ့ရှိသွားမယ်ဆိုတဲ့သဘောမျိုးအဲ့တော့တရားရေးမှန်တိုင်းပုံမှာထပ်ပြီးတော့တိရောက်တဲ့ထိန်းချုပ်မှုတွေပေါ့နော်ဒီအခုကမှန်တိုင်းပြောမယ်ဆိုရင်ကျွန်တော်တို့ကပုတ်ချုပ်ရေးမှန်တိုင်းရှိတယ်ဗျာနောက်ပြီးတော့ခုနကဥပဒေကြီးမှန်တိုင်းရှိတယ်ဒါပေမဲ့တရားရေးမှန်တိုင်းကိုကျွန်တော်တို့ကထိန်းချုပ်တဲ့အခါမှာတော်တော်လေးကိုအားနေတယ်ပေါ့နော်အားနေတယ်အဲ့တော့စွတ်တော်အနေနဲ့ကတော့စွတ်တော်အပိုင်းကခုနကပြောကော်မတီဘာညာရှိတယ်ဗျာဒီတရားဥပဒေစိုးမိုးရေးနဲ့ပတ်သက်တဲ့ကော်မတီကျွန်တော်တို့မှရှိတယ်သူရေးရကော်မတီရှိတယ်အဲ့အဲ့ရနေပြီးတော့ကျွန်တော်ထိန်းချုပ်မှုကိုစ조사ရှိတယ်စ조사နေကြတယ်ပေါ့နော်ဟိုဝင်ရောက်ဆက်ဖက်လို့တော့မရောက်တယ်တချို့ကလေအကြံပြုတာအကြံပြုတာတွားချက်ရရပြီးတော့ကျွန်တော်တို့နားထောင်တာတွေဒါတွေကျွန်တော်လုပ်နေတာရှိတယ်တော့ကျွန်တော်တို့ရန်ကုန်တိုင်းမှာဆိုရင်လည်းအဲ့ကော်မတီကတရားရုံးတွေကိုလိုက်ပြီးတော့လိုအပ်ချက်တွေလည်းဖြည့်ပြီးပေးလို့ခုနကမလဲရမှုရရှိရင်လည်းဒါဟိုဟာဖြစ်တာပဲအဲ့တော့အုပ်ချုပ်ရေးပိုင်းရောဒီတရားဥပဒေစိုးမိုးရေးဘယ်လိုမျိုးစက္ကန့် balance လုပ်မလဲအော်ကျွန်တော်မြင်တာတော့အဲ့လို Ministry of Justice ဆိုတာမျိုးတကယ်တမ်းရှိနေလိုက်တယ်ဆိုရင်တော့သူကနေလှမ်းပြီးတော့ check and balance လုပ်တဲ့ပုံစံမျိုးတွေပို့ပြီးတော့အားကောင်းမယ်ပေါ့တော့လွတ်တော်ရောဒီဘက်ကရောလွတ်တော်ရောဒီဘက်အုပ်ချုပ်ရေးမှန်တိုင်းရောနှစ်ခုလုံးကပါဒါ check and balance ကောင်းအောင်လုပ်နိုင်မယ်ဆိုမှ
di kau iya, buat iya sendiri mau. So awak ni jauh ini bawa mah, ini senjata mukul. Baru tu jenaruh di lesi suah, di suah matek telabi aje mah. Jenaruh jadi ni jalan ni mah, terus ni aje jalan. Jenaruh luka yang sini ni, jenaruh kan yang kita hau ni beli beli. Terus ada hau, tiga lular, pisah jenah. Muni tanah ada tu, perlu dah memeh. Lesi perlu sih punya, tak perlu dia ni. Ada tu muni tanah tu fix tu dah ada bawa mula mahu. ดูช่วงเราดูอย่างไรจะพอใช่ไหมบางอย่างเราเลือกใช้สัวอันเดิมเราทำมาวันนี้ท่านนายพิจารณาได้ใช่ไหมป่าไม้ได้ใช่ไหมสรุปไอ้เรื่องที่ต่อมาส่วนเจ้าเนี่ยที่ Ministry of Justice เอาอย่างไรปูเก้าลำไม่ดูไอ้พวกนั้นมีส่วนปูวิ่งโอ้โอ้ช่วงนี้เนี่ยที่อาเซียนมาค่อยช้ามุดที่จะตีนี้ตอนนั้นพิจารณาโน้นแล้วพิจารณาสุรามีผิดไหนกี่สิ่งอะไรจะมาจะมาทุกข์เหรอเพราะรู้แล้วรู้แล้วสิ่งตัวนี้ข้าจะรู้สิ่ง ไอ้สุดท้ายดีกว่าเจ้าหน้าที่พิบอดีเนี่ยเป็นตัวหน้ามีอาชีพอารมณ์ว่าโอ้เจ้าหน้าที่พิบข้าดีบาดายาวชีวิตแบบนี้ที่ที่เราไม่อยากได้ฮะตัวเราก็ดูแลรู้บ่าวครับกรีนกรีเวนส์ตัวนี่น่ามุ่งสู่จะว่าเราดูที่เอาเนี่ยน่ามุ่งว่าน้องที่เอาเนี่ยน่ามุ่งเนี่ยที่จะพิจารณาเจ้าหน้าที่พิบก็อาจจะตัวที่อาชีพพิเศษพิเศษมันพิเศษมันอาชีพเลยเอออาชีพอะไรเจ้าหน้าที่อาชีพเขาเนี่ยอย่างสักไอ้ที่ดูพิจารณาเจ้าหน้าที่เด
ตัวเนี่ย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 เนี
现在，เนี่ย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 
ဒီကတော့ကျွန်တော်တဆယ်လေးနေတယ်ပဲအဲ့ဒါလည်းခင်ကြပါဘူးဟုတ်ကဲ့ကိုမျိုးကျော်လေးနောက်ဆုံးဒီမင်းစထရီအော့ဖ်ဂျက်စတစ်ဆိုတဲ့အိုင်ဒီယာပေါ်မှာဒါ လုံးနိုင်ကြမှာရှိခဲ့ပါဘူး။အခုကျွန်တော်တို့လည်းဒီမဆိုကြရင်လည်းဒီပါတီရဲ့ပြည်ဦးအခြေခံဦးလေးပေါ်လာပြီးတဲ့အခါမှာဒီတရားရေးဝန်ထမ်းတာကိုဖြတ်ပြီးတော့အကျဉ်းထောင်ကိုအကျဉ်းထဏာကိုအကျဉ်းကြီးဌာနဆိုပြီးတော့ဒီဒီရေးအောက်ထဲကိုထည့်လိုက်တာ။အဲ့တော့တကယ်တမ်းကတော့တရားရေးဝန်ထမ်းတာကဖွင့်တယ်။ဒါပေမဲ့ကျွန်တော်တို့စီမှာဖွင့်ပြီးပုံကတခုပဲကျွန်တော်တို့သွားပြီးတော့စိုးရိမ်စရ
干的垃圾里头，嗯，经济就那个人家干的不行，好的，嗯，哎呦，第二位看到回来里头，经济有第二奥组开来没出来钱，但我有几个啊，有第二位企业啊，不嘛，太搞笑了，我骗你了，就那我，好的，过年牛角，就那如果过年牛角，今年要一点嘛，要钱要嘛。Jenaruh RPS ni niya maybe asal usis yang ada di mana web pisau mawis ni niya jenaruh video usis ni Facebook ma live ni usis ni ni sekarang mai tu ma pisau ni mawis barai tisu abe jalan torasi ni ma video video alu jenaruh RPS buat daria tisu tu tisu barai mungkin ni ada macam ni. Listening to Radio Free Asia.